မင်းကြီးရဲ့အိတ်ဆောင်သတင်းပေါက်တွေတကားဝတွေမှာလဲမဲမဲတရံအရေးကြီးတွေမျက်လုံးပြူးကြီးတွေနဲ့တတဝါဆန်းတွေကိုပါဘိုးတော်ဝါတွေ့မြင်နေရခဲ့ပါတယ်ဗေမိတာယမင်းကြီးဆိုတာကတေနိယလို့ခေါ်ပြီးစေရွကျွမ်းကျင်ပြီးတော့တတိဗျတ်တိနဲ့ပြည့်စုံတဲ့မင်းကောင်းမင်းမြတ်တစ်ပါးပါစစ်မြေပြင်မှာရန်သူကိုမကြောက်ပေမဲ့အခုမြင်ရကြားရတဲ့အရာတွေကတခါမှမကြုံဘူးတဲ့အတွက်မင်းကြီးခမအကြီးအကျယ်ကိုပဲထိတ်လန့်သွားခဲ့ပါတယ်မနက်မိုးလင်းတာနဲ့မင်းကြီးကမျက်နှာတော်မသိနိုင်ပဲမြတ်စွာဘုရားရှင်တရင်300ဝေလူဝင်ကျောင်းတော်ကြီးစီကိုအပြေအလွှာပဲတော့ရောက်ခဲ့ပါတော့တယ်မင်္ဂလာပါခင်ဗျာဗုဒ္ဓရဲ့ဘဝ YouTube channel လေးကနေပြီးကျွန်တော်ရဲ့ဓမ္မမိတ်ဆွေများကိုပြန်လည်ကြိုဆိုလိုက်ပါတယ်နော်ဒီနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဗုဒ္ဓဝင်သမိုင်းမှာမပါမဖြစ်မရှိမဖြစ်ကိုအလွန်အရေးပါလှတဲ့သာသနာဖခင်ကြီးလို့ခေါ်ရမယ်မင်းကောင်းမင်းမြတ်တစ်ပါးရဲ့အကြောင်းပဲဖြစ်ပါတယ်သူကတော့တခြားသူမဟုတ်ပါဘူးမြတ်စွာဘုရားရှင်နဲ့အရှင်ဘုရားတပည့်တော်ဆိုပြီးဆရာဒါယကဆက်ဆံရေးမဖြစ်ခင်ကတည်းကတွေ့ဆုံဘူးခဲ့ပြီးတော့ရင်ပတ်ချင်းနီးစပ်ခဲ့တဲ့မဂရတိုင်းပြည်ရှင်ဘယင်ဗေမိတာယမင်းကြီးရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာဗေမိတာယမင်းကြီးဆိုတာကတမန်ဘယင်တစ်ပါးမဟုတ်ပါဘူးသာသနာတော်မှာပရမဦးဆုံးသောကျောင်းဒါရိကပရမဦးဆုံးသောတောတပံဘယင်ဖြစ်တယ်လို့သူ့ရဲ့ဘဝနေကုန်းကလည်းအားလုံးတည်ပြီးထားကြတယ်လို့ပဲအမတန်ကိုပဲဝမ်းနေစရာမျက်ရည်ကျစရာကောင်းလာပါတယ်ဒါကြောင့်မို့ဒီတနေ့မှာဗေမိတာယမင်းကြီးရဲ့ငယ်ဘဝနဲ့ထီးနှံတက်ခဲ့ပုံသာသနာပြုပုံအစာအဆုံးကိုတင်ဆက်ပေးသွားမှာမို့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့အားပေးကြပါအောင်ခင်ဗျာဗေမိတာယမင်းကြီးရဲ့အကြောင်းကိုပြောရမယ်ဆိုရင်မြတ်စွာဘုရားရှင်မွေးဖွားတဲ့ဒေသမြတ်စွာဘုရားရှင်ပွင့်ထုံးရာခက်ကနေစပြီးတော့ပြောရမှာပဲဖြစ်ပါတယ်ခင်ဗျာအဲ့ဒီအခါကအိန္ဒိယနိုင်ငံမြေစီမာဒေသမှာအင်အားကြီးမားတဲ့တိုင်းကြီး16တိုင်းရှိတဲ့အထဲမှာမှစီးပွားရေးစစ်ရေးအမတန်တောင်တင်းခိုင်မာတဲ့မဂဒါဆိုတဲ့တိုင်းပြည်ကြီးတစ်ခုကတည်ရှိနေခဲ့ပါတယ်အဲ့ဒီမဂဒါတိုင်းရဲ့မြို့တော်ကတော့ရဇဂျိုဆိုတဲ့တိုင်းပြည်ကြီးပါပဲရဇဂျိုမြို့ဆိုတာကတောင်ငါးလုံးကာယံထားတဲ့တဘာဝခံတက်မြို့ကြီးတစ်ခုဖြစ်တယ်လို့ရန်သူတွေလွယ်လွယ်နဲ့မဝင်နိုင်တဲ့လုံခြုံမှုအပြည့်ရှိတဲ့မြို့တော်ကြီးလည်းဖြစ်ပါတယ်အဲ့ဒီအချိန်မှာမဂရတိုင်းကြီးကိုအုပ်ချုပ်မင်းလုပ်နေခဲ့တာကတော့ဘယင်ကြီးဗာတိယပဲဖြစ်ပါတယ်စိတ်ဝင်စားစရာကောင်းတာတစ်ခုကမဂရဘယင်ကြီးဗာတိယနဲ့ကပိလဝတ်ပြည့်ရှင်မြတ်စွာဘုရားရှင်ရဲ့ခမည်းတော်ဒုရောဒနမင်းကြီးတို့ကထီးပြိုင်နှမ်းပြိုင်မင်းတွေပဲဖြစ်ကြပါတယ်သူတို့နှစ်ဦးကအမတန်ခင်မင်ရင်းနှီးကြတဲ့မိတ်ဆွေစစ်တွေလည်းဖြစ်နေကြပါတယ်သူတို့နှစ်ယောက်ကမိတ်ဆွေတွေဖြစ်ကြတဲ့အတိုင်းသူတို့ရဲ့သားတော်တွေမွေးဖွားလာတဲ့အခါမှာလည်းခေပြိုင်တွေအဖြစ်လာခဲ့ကြပါတယ်မဟာတက္ကရာ68ခုနှစ်မှာသူတို့ဒနမင်းကြီးကသားတော်တိဋ္ဌထမင်းသားလေးကိုဖွားမြင်ခဲ့ပြီးနောက်ထပ်9နှစ်အကြာမဟာတက္ကရာ83ခုနှစ်အရောက်မှာတော့ဗာတိယမင်းကြီးကသားတော်ဗေမိတာယမင်းသားလေးကိုမွေးဖွားခဲ့ပါတယ်ဒါကြောင့်ဗေမိတာယမင်းသားလေးကဖျားလောင်းတိဋ္ဌထမင်းသားထက်အသက်9နှစ်လောက်ငယ်ပါတယ်အဲ့ဒီလိုနဲ့မင်းသားလေးဗေမိတာယကရဇဂျိုနန်းတော်ကြီးထဲမှာမင်းကြီးမင်းသားတွေတက်အပ်တဲ့ပညာရက်တွေကိုသင်ကြားရင်းနဲ့အရွယ်ရောက်လာခဲ့ပါတယ်သူကငယ်စဉ်ကတည်းကဉာဏ်ပညာထက်မြက်လွန်းလှသလိုစေရေးစေရမှာလဲအလွန်ကျွမ်းကျင်တဲ့သူတစ်ယောက်ပါဒါကြောင့်သူ့ကိုတေနိယစစ်တီဘိုးဘာအချမ်းရံများသူဆိုပြီးတော့လဲခေါ်ဝေါ်ကြပါတယ်ထူးခြားတာတစ်ခုကတော့တာမန်အားဖြင့်ဆိုရရင်မင်းသားတွေကအသက်20ကျော်30အရွယ်လောက်မှထီးနှံဆက်ခံရလေးရှိကြပေမဲ့ဗိမိတာယမင်းသားလေးကတော့အသက်15နှစ်လူငယ်ပိုင်းအရွယ်မှာပဲခမည်းတော်ဗာတိယမင်းကြီးကယုံကြည်စိတ်ချစွာနဲ့ထီးနှံလွှဲအပ်တာကိုခံခဲ့ရပါတယ်အသက်15နှစ်ဆိုတဲ့လူပြိုပေါက်အရွယ်လေးနဲ့တိုင်းပြည်တစ်ခုလုံးရဲ့တာဝန်ကိုပခုံးပေါ်ထမ်းတင်လိုက်ရခဲ့ပေမဲ့ဗိမိတာယမင်းပြိုလေးကအသက်နဲ့မလိုက်အောင်ပဲရင့်ကျက်တည်ငြိမ်လွန်းလှပါတယ်သူနန်းတက်တဲ့အချိန်မှာတိုင်းသူပြည်သားတွေရဲ့အပေါ်မှာမင်းကောင်းမင်းမြတ်တို့ရဲ့ထုံးစံအတိုင်းတရားသဖြင့်အုပ်ချုပ်ခဲ့ပါတယ်သူရဲ့လက်ထက်မှာ
မကရာတိုင်းကြီးကစီပင်ဝါပြောခဲ့သလိုပြည်သူတွေကလည်းသူတို့ရဲ့ဘရင်လေးကိုအလွန်ပဲချစ်ခင်လေးစားကြပါတယ်အဲ့ဒီလိုနဲ့တိုင်းပြည်အုပ်ချုပ်မင်းလုံးနေရင်ဗေမိတာယမင်းကြီးရဲ့တက်တော်20ကျော်နန်းဆန်သက်9နှစ်လောက်အရောက်မှာတော့သူဘဝအတွက်အကြီးမားဆုံးသောအလှည့်ပြောင်းကြီးဖြစ်လာစေမဲ့ဖြစ်ရကြီးတစ်ခုကပေါ်ပေါက်လာခဲ့ပါတယ်အဲ့ဒါကတော့ရသကြိုမြို့တော်ကြီးစီကိုကျက်တရေရှိလုံးလှတဲ့ဒဇိန်ဧည့်သည်တယောက်ရောက်ရှိလာခြင်းပါပဲပုံမှန်ဆိုရရင်တော့ရသကြိုမြို့ထဲမှာရသိရဟန်းတွေဆုံးခံကြွနေတာကထူးဆန်းလာတဲ့အကြောင်းအရာတော့မဟုတ်ပါဘူးဒါပေမဲ့ဒီတနေ့မှာကြွလာတဲ့ရသိကတော့တခြားရသတွေနဲ့မတူနေခဲ့ပါဘူးသူရဲ့ရုပ်ရည်အစင်းကရွှေအစင်းလိုဝင်းဝါလှပနေပြီးမျက်နှာတော်ကလည်းလာပြီးဝင်းကြီးလိုမျိုးပဲကြည်လင်အေးမြနေခဲ့ပါတယ်လမ်းလျှောက်နေတဲ့ဟန်ပန်ကအစတင်းငိမ်လုံးအားကြီးတာကြောင့်မြို့သူမြို့သားတွေကပါဇက်အဟောင်းသားနဲ့ပဲငေးမောကြည့်ရှုနေကြရပါတယ်အလိုဒီရသေးကလူသားတစ်ယောက်မှဟုတ်ရဲ့လားနတ်သားတစ်ပါးကများလူရောင်ဖန်ဆင်းပြီးတော့ဆင်းလာတာလားဆိုပြီးတော့မှထင်ကြီးပေးနေကြရတဲ့အထီးပါပဲအဲ့ဒီအချိန်မှာဗေမိတာယမင်းကြီးကနန်းတော်ပြတ်သက်ထက်ကနေပြီးလေညစ်ခံရင်းနဲ့မြို့ထဲကိုလှမ်းကြည့်နေခဲ့တာပါလူအုပ်ကြီးတိုးဝှေ့နေတာကိုမြင်တော့တေချာကြည့်လိုက်တဲ့အခါမှပဲဆွမ်းကန်ကြော့လာတဲ့အဲ့ဒီအရှင်မြတ်ကိုလှမ်းပြီးတော့မြင်တွေ့လိုက်ရပါတော့တယ်အဲ့ဒီအရှင်မြတ်ကိုမြင်တွေ့လိုက်ရတဲ့ဆိုရင်ပဲဗေမိတာယမင်းကြီးရဲ့ရင်ထဲမှာဒိန်ကနေဖြစ်သွားခဲ့ပါတယ်အလိုကြည်စမ်းပါအောင်ဒီရတဲ့ရဲ့အိမ်တွေကအလွန်တရာမှငြိမ်သက်လှပါလားငါမြင်ဘူးသမျှလူတွေထဲမှာမှဒီလိုပုံကူမျိုးတခါမှမတွေ့ဘူးပါလားဆိုပြီးတော့ကြတိမွေးနေထားတဲ့အထီကိုကြီးညိုစိတ်တွေကတဖွာဖွာဖြစ်ပေါ်လာခဲ့ပါတယ်အဲ့ဒါနဲ့မင်းကြီးကချက်ချင်းလိုလိုပဲမင်းချင်းတွေကိုလှုပ်ပြီးအမောင်တို့ဟိုမှာကြွသွားတဲ့အရှင်မြတ်နောက်ကိုနောက်ယောင်ခံပြီးတော့လိုက်ကြည့်ကြသမ်းလူသားလားဘလူးလားနတ်တကြားလားဆိုတာကိုတေချာစုံစမ်းခဲ့ကြဆိုပြီးတော့အမိန်ပေးလိုက်ပါတော့တယ်အဲ့ဒီဆုံးငံကြွနေတဲ့အရှင်မြတ်ကတော့တခြားသူမဟုတ်ပါဘူးကပိလဝေပြည့်ရှင်သူတို့ရဏမင်းကြီးရဲ့သားတော်ဒေါထလာကာစဖျားလောင်းတိတ်တထမင်းသားလေးပဲဖြစ်ပါတယ်ဖျားလောင်းကဆုံးကန်လို့ရလာတဲ့ဆုံးတွေကိုယူပြီးမြို့အနီးကဗနဝတောင်ကြီးကိုကြွသွားခဲ့ပါတယ်ပြီးတော့မှကြောက်ပြတစ်ခုပေါ်မှာထိုင်ပြီးရောနှောနေတဲ့ဆုံးတွေကိုဖုံးပေးတော်မူခဲ့ပါတယ်နန်းတော်ကစားကောင်းတောက်ဖွယ်ဒီနဲ့သာနေသားကြနေခဲ့တဲ့ရွှေအင်ဆန်မင်းသားလေးဘဝကနေပြီးအခုအခါမှာတော့တရောင်းစားတွေထည့်ပေးလိုက်တဲ့ဟင်းရည်မပါတဲ့ထမင်းချမ်းခွဲတွေကိုဖုံးပေးရတဲ့အချိန်မှာတော့ဘုရားလောင်းရဲ့အာကောင်းတွေရင်ကောင်းတွေကပြုတ်အံထွက်မတက်ကိုပဲခံစားလိုက်ရပါတော့တယ်ဒါပေမဲ့ဘုရားလောင်းကဒိဋ္ဌတာတင်ကစီးစိမ်ကိုစွန့်ရဒေါထွက်လာသူမဟုတ်ပါလောဆိုပြီးတော့ကိုယ်စိတ်ကိုဆုံးမပြီးတော့ဆုံးကိစ္စကိုပြီးမြောက်စေခဲ့ပါတယ်အဲ့ဒီအကြောင်းတွေကိုမင်းချင်းတွေကဗေမိတာယမင်းကြီးစီကိုပြန်လျှောက်တင်လိုက်တဲ့အခါမှာတော့မင်းကြီးကအလွန်ကိုပဲနေမတိတိုင်းမသားဖြစ်သွားပါတော့တယ်အလိုဒီလိုထူးခြားလာတဲ့ပုံကိုငါကိုယ်တိုင်သွားတွေ့မှဖြစ်မယ်ဆိုပြီးတော့ယထာရင်နဲ့ဗနဝတောင်ကြီးကိုထွက်ခွာလာခဲ့ပါတော့တယ်တောင်ကြီးကိုရောက်တဲ့အခါမှာတော့ရင်ဘော်ကနေဆင်းတက်တော်ဆောင်တွေကိုထားခဲ့ပြီးတော့ဘုရားလောင်းရှိရာကိုတအူးလည်းပဲလမ်းလျှောက်ပြီးတော့တက်သွားခဲ့ပါတယ်ဘုရားလောင်းရဲ့ရှေ့မောက်ကိုရောက်တဲ့အခါမှာတော့မင်းကြီးကတေချာအကဲခတ်ကြည့်လိုက်ပါတယ်ငယ်ရွယ်နှုတ်ပြပြီးတော့ကြက်တရေရှိလုံးလှတဲ့ပုံစံကိုမြင်တဲ့အခါမှာတော့မင်းကြီးကအလွန်တရာကိုနှမျောတတဖြစ်နေပြီးအရှင်ရသေးအရှင်ကအယံကိုငယ်ရွယ်နှုတ်မျိုးပါသေးတယ်ရုပ်ရည်ကလည်းမင်းမျိုးမင်းတွေရုပ်ရည်မျိုးပါအရှင်လိုလူရတယောက်ကဘာကြောင့်များဒီလောက်ပင်မဆင်းရတဲ့အလုပ်ကိုလုပ်နေရတာပါလေအရှင်အလိုရှိရင်ပြောပါကျွန်ုပ်ရဲ့တိုင်းပြည်ထက်ဝက်ကိုခွဲဝေပေးပါမယ်စစ်တီဘိုးဘွားစည်းစိမ်ဥစ္စာတွေကိုယူပြီးကျွန်ုပ်နဲ့အတူတူမင်းပြူပါလောဆိုပြီးတော့ရဲရောရောပဲကမ်းလှမ်းလိုက်ပါတော့တယ်ဒါကိုကြည်ချင်းအဖြစ်ဗေမိတာယမင်းကြီးကဘဒူဘဝမှမသိတဲ့လူစိမ်းတယောက်ကိုသူ့ရဲ့ထီးနှန်းစည်းစိမ်တဝက်တိတိပေးမယ်ဆိုပြီးတော့ပြောလိုက်တာကသူ့ရဲ့စေတနာနဲ့ဖျားလောင်းရဲ့အပေါ်မှာဖျားမဖြစ်ခင်ကတည်းကကြီးညိုစိတ်တွေတကယ်ကိုကြီးမားလွန်လှတာကိုတွေ့မြင်ရတဲ့အထင်ရှားဆုံးဥပမာတစ်ခုပါပဲအဲ့ဒီအခါမှာဖျားလောင်းကပြုံးတော်မူပြီးအခုလိုပဲပြန်လဲမိန်ကြားတော်မူလိုက်ပါတယ်။အိုးမြတ်တော်မင်းကြီးငါသည်တမန်မျိုးရိုးမဟုတ်ဟိမဝနာတောင်ကြီးက
ကောသလမင်းရဲ့နိုင်ငံအတွင်းမှာရှိတဲ့တက္ကရာတိုင်းနေမင်းအနွယ်ဖြစ်တဲ့ဒါဂီဝင်းမင်းမျိုးဖြစ်ပါတယ်ငါမှစီးစိမ်ဥစ္စာတွေမမောစရာမရှိလို့ဒေါ်ထွက်လာခြင်းတော့မဟုတ်ပါဘူးကမကုံတို့ရဲ့အပြစ်ကိုမြင်ပြီးဘဝလွတ်မြောက်ရာကိုရှာဖွေဖို့ဒေါ်ထွက်လာခြင်းသာဖြစ်ပါတယ်ဆိုပြီးတော့ပြန်လည်းဖြေကြားလိုက်ပါတယ်အဲ့ဒီစကားကိုကြားလိုက်ရတဲ့အခါမှာတော့ဗေမိသားရမင်းကြီးကပို့ပြီးတော့မှကြည်ညိုသွားခဲ့ပါတယ်။ဩခမီးတော်ရဲ့မိတ်ဆွေချင်းဖြစ်တဲ့တုတ်တော်ထနမင်းကြီးရဲ့သားတော်ပါလားဆိုပြီးတော့လဲဝမ်းသာအားရဖြစ်သွားခဲ့ပါတယ်။ဒါပေမဲ့ဖះလောင်းရဲ့ပြင်းပြတဲ့ဆန္ဒကိုတားမရမှန်းသိတဲ့အခါမှာတော့မင်းကြီးကစက်မတားတော့ဘဲနဲ့တောင်းဆိုမှုတစ်ခုကိုသာပြုလုပ်ခဲ့ပါတယ်။အရှင်ရသေးရဲ့ရည်မှန်းချက်အောင်မြင်လို့ဖះစစ်ဖះမှန်ဖြစ်တော်မူတဲ့အခါတခြားဘယ်အရက်ကိုမှမကြွပါနဲ့အောင်ဖះကျွန်ုပ်ရဲ့မကရာတိုင်းရသကြိုပီကိုပဲဦးစွာပထမဦးဆုံးအနေနဲ့ကြောက်ရောက်ပြီးတော့တရားဟောတော်မူပါဖះဆိုပြီးတော့ဂတိတောင်းခံလိုက်ပါတော့တယ်ဖះလောင်းကလည်းကောင်းပါပြီမင်းကြီးငါအဖះအဖြစ်ကိုရောက်တဲ့အခါမှာမင်းကြီးထံကိုရှေးဦးစွာပဲကြောက်ရောက်ခဲ့ပါမယ်ဆိုပြီးတော့ဝန်ခံဂတိပြုလိုက်ပါတော့တယ်ဒီဂတိစကားလေးကတမိုင်းဝင်တဲ့ဂတိကဝတ်တစ်ခုပါပဲအဲ့ဒီလိုနဲ့ဗိမိသားရမင်းကြီးနဲ့ဖះလောင်းတို့ဂတိကဝတ်ပြုပြီးတဲ့နောက်မှာတော့အချိန်ကာလအပြင်6နှစ်ကျော်9နှစ်နီးပါးကြာမြင့်လည်ခဲ့ပါတယ်အဲ့ဒီကာလအတွင်းမှာဖះလောင်းတိတ္တရမင်းသားလေးကမဟာဗောဓိပင်ချေရင်မှာမာနမင်းရဲ့ရန်သူကိုအောင်မြင်ပြီးလောကသုံးပါးစလုံးရဲ့အထုအထိပ်တပညုတဉာဏ်တော်ကိုရရှိပြီးတော့မြတ်စွာဘုရားအဖြစ်ကိုရောက်ရှိတော်မူခဲ့ပါတယ်ဖះဖြစ်တော်မူပြီးတဲ့အခါမှာတော့မြတ်စွာဘုရားရှင်ကမင်းကြီးနဲ့ပေးထားတဲ့ဂတိတိစာကိုမေရောတော်မမူခဲ့ပါဘူးအဲဒါကြောင့်သာသနာဥအချိန်ကာလမှာပဲယဟန္တာဖြစ်ပြီးကစားရှင်ဥယဝေလကတ္တပကိုအမှုပြုတဲ့ယဟန်တော်1000ကိုခြံရံပြီးရသကြိုပစ္စည်းကိုခြေချင်းခရီးနဲ့ကြွချီတော်မူလာခဲ့ပါတယ်မြတ်စွာဘုရားရှင်ကရသကြိုပီအနိကလက်ထီဝနာလို့ခေါ်တဲ့ထန်းတော်ဥယျာဉ်ကိုရောက်ရှိနေပြီဆိုတဲ့သတင်းကိုကြားလိုက်ရတဲ့အခါမှာတော့ဗေမိသားရမင်းကြီးရဲ့ဝမ်းသာပီတိဖြစ်မှုကပြောမပြတတ်လောက်အောင်ပါပဲအလိုငါရဲ့မိတ်ဆွေရတိပြိုလေးကတကယ်ပဲဖျားဖြစ်လာခဲ့ပြီပဲငါကိုပေးထားတဲ့ဂတိအတိုင်းပဲတကယ်ကိုပဲပြန်ကြွလာခဲ့ပြီပဲဆိုပြီးတော့နန်းတော်တစ်ခုလုံးအုပ်ဝေါ်တောင်းတင်းဖြစ်သွားခဲ့ပါတယ်အဲ့ဒါနဲ့မင်းကြီးကအချမ်းအယံပရိသတ်3,200ကိုဥဆောင်ပြီးတော့ဖျားရှင်ရှိရာစီထန်းတော်ဥယျာဉ်စီကိုထွက်ခေါ်လာခဲ့ကြပါတယ်ဒါပေမဲ့ထန်းတော်ဥယျာဉ်ကိုရောက်တဲ့အခါမှာတော့ထင်မှတ်မထားတဲ့အခြေအနေတစ်ခုနဲ့ဂျုံတွေ့လိုက်ရပါတော့တယ်အဲ့ဒါကဘာလဲဆိုတော့ဖျားရှင်ရဲ့ဘေးမှာရသကြိုပီတပီလုံးကနှစ်ပေါင်းများစွာဖျားတဆူလိုကိုးကွယ်လာခဲ့ကြတဲ့ရသေးကြီးဦးယူဝေလကတ္တပကယဟန်အသွင်နဲ့ထိုင်နေတာကိုမြင်လိုက်ရလို့ပါပဲပါလာတဲ့ပိဋကကြီးရဲ့စိတ်ထဲမှာလဲဒုဟတန်တရားတွေလဲဖြစ်ကုန်ကြပါတယ်သူတို့ကတီတိုပြောဆိုကြပြီးဟေးယဟန်ကြီးဂေါတမကပဲဥယျဝေလကတ္တပစီမှာတပိတ်ခံထားတာလားဒါမှမဟုတ်ဥယျဝေလကတ္တပကြီးကပဲယဟန်ဂေါတမစီမှာတပိတ်ခံထားတာလားဆိုပြီးတော့တန်တရားဖြစ်နေခဲ့ကြပါတယ်တချို့ကလည်းအသက်ရွယ်ရကြည့်ရရင်တော့ကတ္တပကြီးကဝါရင်နေပြီကွာယဟန်ဂေါတမကအခုမှလူပြိုအရွယ်လေးပဲရှိသေးတယ်ကတ္တပကြီးကပဲဆရာဖြစ်လောက်မှာပါဆိုပြီးတော့ထင်ကြီးပေးနေခဲ့ကြပါတယ်အဲဒီလိုပဲဗေမိသားရမင်းကြီးကိုယ်တိုင်လဲစိတ်ထဲမှာဝေခွဲမရဖြစ်နေခဲ့ပါတယ်မြတ်စွာဘုရားရှင်ကမင်းကြီးနဲ့တိုင်းသူပြည်သားတွေရဲ့စိတ်ထဲကယုံမှတန်တရားကိုဉာဏ်တော်နဲ့သိမြင်တော်မူလိုက်ပါတယ်ဒါကြောင့်မို့လို့ပေဒအားလုံးရဲ့တန်တရားကိုရှင်းလင်းပေးဖို့အတွက်အရှင်ဥယျဝေလကတ္တပကိုအခုလိုမျိုးပဲမေခွန်းတစ်ခုကိုမေးတော်မူလိုက်ပါတယ်ကတ္တပတင်ကအရင်တုန်းကမိကိုကိုးကွယ်ပြီးတော့ပူဇော်ပသခဲ့တဲ့သူဖြစ်တယ်အခုဘယ်အကြောင်းကြောင့်မိကိုလှုပ်ကြွေးခြင်းကိုဆွန့်လွတ်လိုက်တာပါလေပေဒတ်တွေသိအောင်လို့ဖြေကြပါလောဆိုပြီးတော့မိန့်ကြားတော်မူလိုက်ပါတယ်အဲ့ဒီအခါမှာယဟန္တာဖြစ်နေပြီဖြစ်တဲ့ရှင်ကတ္တပကြီးကနေရာကနေထပြီးပိဋကရဲ့အလဲမှာသူ့ရဲ့အဖြေကိုဂါရာတွေဆက်ပြီးတော့ရွတ်ဆိုလိုက်ပါတော့တယ်အရှင်ဘုရားရေပူဇော်ခြင်းမိကိုလှုပ်ကြွေးခြင်းတွေကအစင်အတန်အရတာစတဲ့ကမကုံအာယုံတွေကိုသာပေးဆန်းနိုင်ပြီးတော့ကိလေသာအငြိအကျေးတွေကိုမစေးကြောနိုင်ပါဘူးဖေဟာငြိမ်းချမ်းတဲ့နိဗ္ဗာန်ကိုမရနိုင်မှန်းသိလို့တပည့်တော်ဆွန့်လွတ်လိုက်ပါပြီဖေဟာဆိုပြီးတော့လျှောက်ထားခဲ့ပါတယ်
အဲ့ဒါတည်းမကသေးပါဘူးပိသက်တွေရဲ့တန်တရားကိုလုံးဝရှင်းလင်းသွားအောင်လို့ရှင်ကတ္တပမထေကြီးကတကိုးတော်နဲ့ကောင်းကင်ရံကို9ကြိမ်တိုင်တိုင်ပြန်တက်ပြီးတော့ဖျားရှင်ကိုရှ िख ိုးပူဇော်ခဲ့ပါတယ်မြတ်စွာဘုရားသည်သာလျှင်တပည့်တော်ဤဆရာဖြစ်တော်မူပါ၏တပည့်တော်သည်ဖျားရှင်ဤတပည့်သားဖြစ်ပါ၏ဖျားဆိုပြီးတော့3ကြိမ်တိုင်တိုင်ကြွေးကြော်ပြီးဖျားရှင်ရဲ့ခြေတော်ရင်းမှာဝေဆင်းခရပြီးတော့ရှ िख ိုးလိုက်ပါတော့တယ်အဲ့ဒီမြင်ကွင်းကိုမြင်လိုက်ရတဲ့ဗိမိတာယမင်းကြီးနဲ့ပြည်သူတွေလည်းကြတိမွေးခြင်းထသွားခဲ့ပြီးဩယဟန်ဂေါရမကတကယ်ပဲအံ့ဩချီးမွမ်းဝယ်ကောင်းလာပါလားငါတို့ရဲ့ဆရာကြီးဥယျဝေလကတ္တပကတော်မှမာနကိုခဝါချပြီးတပည့်ခံရပါလားဆိုပြီးတော့တခဲနဲ့ပဲကြည်ညိုသွားခဲ့ကြပါတယ်အဲ့ဒီလိုတန်တရားတွေရှင်းသွားပြီးတော့စိတ်နှလုံးနူးညံ့နေတဲ့အချိန်မှာပဲမြတ်စွာဘုရားရှင်ကတရားတော်ကိုဟောကြားတော်မူလိုက်ပါတယ်တရားတော်အဆုံးမှာတော့ဗိမိတာယမင်းကြီးနဲ့တကွတသိန်းတောင်သောပိဋကကြီးကသောတပန်အရေးအပုဂ္ဂိုလ်များအဖြစ်သွားကြပါတော့တယ်ဗိမိတာယမင်းကြီးလည်းအလွန်တရာကိုဝမ်းမြောက်ပြီးတော့အရှင်ဖေဟာတပည့်တော်ငယ်စဉ်ကတောင်းတခဲ့တဲ့ဆုတောင်း5မျိုးစလုံးကဒီနေ့မှပဲပြည့်စုံခဲ့ပါပြီအရှင်ဖေဟာတပည့်တော်ငယ်စဉ်မင်းသားဘဝတုန်းကဆုတောင်းခဲ့တဲ့တောင်းစုကြီး5ခုရှိခဲ့ပူးပါတယ်ဖေဟာပထမဆုတောင်းကတော့မဂရတိုင်းရဲ့မင်းဖြစ်ရပါလို့ဤဆိုတဲ့ဆုတောင်းပါပဲဖေဟာအဲ့ဒီဆုတောင်းကလည်းပြီးခဲ့ပါပြီဒုတိယဆုတောင်းကတော့ကျွန်ုပ်ရဲ့တိုင်းပြည်ကိုဘုရားဆင်စစ်ကြွလာပါစေဆိုတဲ့ဆုတောင်းပါဖေဟာအဲ့ဒီဆုလဲအခုအခါမှာပြည့်စုံခဲ့ပါပြီအရှင်ဖေဟာတတိယဆုတောင်းကတော့အဲ့ဒီဖျားရှင်ကိုကိုယ်တိုင်စီးကပ်ခွင့်ရခြင်းနဲ့တောင်းစုပါပဲဖေဟာစတုတ္ထဆုကတော့ဖျားရှင်ရဲ့တရားကိုနာကြားခွင့်ရခြင်းနဲ့တောင်းစုပါဖေဟာပြင်စမဆုတောင်းကတော့အဲ့ဒီတရားတော်ကိုလည်းတေတေချာချာကိုနားလေသဘောပေါက်ချင်တာပါဗျာအခုတော့အရှင်ဖျားရဲ့ကျေးဇူးတော်ကြောင့်တပည့်တော်ရဲ့ဆုတောင်း5မျိုးစလုံးကတလုံးမကြံပြည့်စုံသွားခဲ့ပါပြီဗျာဆိုပြီးတော့ဝမ်းသာအားရနဲ့ရှောက်ထားလိုက်ပါတော့တယ်အဲ့ဒီလိုနဲ့နောက်တနေ့မနက်ဖြန်မှာဘုရားရှင်နဲ့တန်ဃာတော်တွေကိုနန်းတော်စီကိုဇုံဖုံပေးကြွဖို့အတွက်ပင့်ဖိတ်ခဲ့ပါတော့တယ်အဲ့ဒီလိုနဲ့မင်းကြီးကဘုရားရှင်ကိုနန်းတော်ကိုဇုံဖုံပေးကြွဖို့အတွက်ပင့်ဖိတ်လိုက်တဲ့အတွက်နောက်တနေ့မနက်မှာတော့မြတ်စွာဘုရားရှင်ကယဟန်တန်ဃာတော်1000ကိုခြံရံပြီးရဇကြိုနန်းတော်တဲ့စီကိုကြွရောက်လာခဲ့ပါတယ်ဗိမိတာယမင်းကြီးကိုယ်တိုင်ကလည်းဘုရားအမှုရှိတဲ့တန်ဃာတော်တွေကိုပြည်သူတွေမစားဘူးမတော့ဘူးတဲ့ငုံမြတ်တဲ့ခဲဘွယ်ဘောဇင်တွေနဲ့ကိုယ်တိုင်ကိုကြကိုပဲပြုစုလှုပ်ကြွေးခဲ့ပါတယ်ဆုံးကိစ္စပြီးစီးသွားတဲ့အခါမှာတော့မင်းကြီးကဘုရားရှင်ရဲ့ဘေးနားမှာတရုတ်တည်းထိုင်ပြီးအခုလိုမျိုးပဲစဉ်းစားကံဝင်ခဲ့ပါတော့တယ်မြတ်စွာဘုရားရှင်ကအခုရသကြိုပြည်ကိုရောက်နေခဲ့ပြီဒါပေမဲ့တရင်သုံးစရာနေရာကအဒီတကျမရှိသေးဘူးငါရဲ့နန်းတော်ကြီးကတော့လူတွေရှုပ်ထွေးလွန်းလာတယ်စူညံလွန်းလာတယ်တရားအထုတ်ဖို့လဲတင့်တော်တဲ့နေရာမဟုတ်ဘူးတောနတ်ကြီးတဲ့ကိုကြပြန်တော့လဲဆုံးကန်ကြွဖို့အတွက်ကအရန်ဝေးနေပြန်ပြီဒါဆိုရင်ရွာနဲ့လည်းမနီးလုံးမဝေးလုံးသွားလာရလဲလွယ်ကူပြီးတော့နေ့အခါမှာလဲလူသူတိတ်ဆိတ်တယ်လို့ညအခါမှာလဲအတန်ပလန်ကင်းစိတ်ပြီးတော့အန္တရာယ်ကင်းစေပြီးတရားအထုတ်လို့ကောင်းမဲ့နေရာမျိုးကဘယ်မှာရှိနိုင်မလဲဆိုပြီးတော့စဉ်းစားနေခဲ့ပါတယ်အဲ့ဒီလိုစဉ်းစားနေတဲ့အချိန်မှာပဲမင်းကြီးရဲ့စိတ်ထဲမှာနေရာတစ်ခုကိုတွားပြီးတော့မြင်အောင်မိလိုက်ပါတော့တယ်အဲ့ဒါကတော့တခြားနေရာမဟုတ်ပါဘူးမင်းကြီးကိုယ်တိုင်အပန်းဖြေဖို့အတွက်ဒီတန်ထားရှိတဲ့ဝေလူဝင်လို့ခေါ်တဲ့ဝါတော်ဥယျင်တော်ကြီးပဲဖြစ်ပါတယ်ဝေလူဝင်ဥယျင်ဆိုတာကဝေလူဆိုတာကဝနဆိုတာကတောဆိုတဲ့အတိုင်းစိမ့်လန့်တဲ့ဝေယုံတွေနဲ့အရေးအာဝါဒကောင်းမွန်ပြီးဂျေငှက်တရိတ်ဆန်လေးတွေလည်းလွတ်လပ်စွာနေထိုင်ကြတဲ့နေရာတစ်ခုလေးလည်းဖြစ်ပါတယ်။အိုးဒီနေရာကမြတ်စွာဘုရားရှင်တရင်သုံးဖို့အတွက်အသင့်တော်ဆုံးပဲဆိုပြီးတော့အဲ့ဒီလိုဆုံးဖြတ်လိုက်ပြီးတဲ့နောက်မှာဗိမိတာယမင်းကြီးကရွှေကြကိုကောက်ယူပြီးရေဆက်ချပြီးတော့အရှင်ဖေဟာတပည့်တော်သည်ဤဝေလူဝင်ဥယျင်တော်ကြီးကိုဖေဟာအမှုရှိတော်တန်ဃာတော်အပေါင်းကိုလူဒန်းပါဤဖေဟာဆိုပြီးတော့ရှောက်ထားပြီးလူဒန်းလိုက်ပါတော့တယ်အဲ့ဒီအချိန်မှာပဲအမတန်ထူးခြားစမ်းကြဲတဲ့အဖြစ်ပြက်ကြီးတစ်ခုကဖြစ်သွားခဲ့ပါတယ်မင်းကြီးကရေဆက်ချပြီးလူဒန်းပါဤဆိုပြီးတော့ပြောတဲ့စကားအဆုံးမှာပဲမဟာပထဝီမြေကြီးကတိတ်ငနဲကိုပဲတုံဟိပြီးတော့ကောင်းချီးပေးခဲ့ပါတယ်။ဘာကြောင့်မြေကြီးကတုံရတာလဲဆိုတော့ဒါကသာသနာတော်မှာပထမဦးဆုံးသောကျောင်းအလှူတော်ကြီးဖြစ်လို့ပါပဲ။အရင်တုန်းကဆိုရင်ဖျားရှင်နဲ့တန်ဃာတော်တွေကတစ်ပင်တွေအောက်
ဂူတွေထဲမှာတောတောင်တွေထဲမှာပဲသတင်းသုံးနေခဲ့ကြရတာပါအခုလိုမျိုးအမိုးအကာခြံစည်းရိုးနဲ့ပြည့်စုံတဲ့ကျောင်းတိုင်းဆိုတာကြီးကအဲ့ဒီနေ့မှစတင်ပေါ်ပေါက်လာခဲ့တာဖြစ်တဲ့အတွက်ကဘာမြေကြီးကတောင်မှတုန်လှုပ်သွားပြီးဓာရုခေါ်ဆိုခဲ့တာလည်းဖြစ်ပါတယ်မြတ်စွာဘုရားရှင်ကလည်းအဲ့ဒီအလှကိုလက်ခံတော်မူပြီးယဟန်တို့ယနေ့မှစ၍ကျောင်းတိုက်အလှကိုခံယူတော်မူကြလော့ဆိုပြီးတော့ခွင့်ပြုတော်မူခဲ့ပါတယ်အဲ့ဒီအချိန်ကစပြီးဝေလူဝင်ကျောင်းတော်ကြီးကဗုဒ္ဓသာသနာတော်ရဲ့ပထမဦးဆုံးသောဌာနချုပ်ကြီးတစ်ဖွဲ့မျိုးဖြစ်လာခဲ့ပါတော့တယ်မြတ်စွာဘုရားရှင်ကအဲ့ဒီကျောင်းတော်ကြီးမှာတက်တော်ကြီးတဲ့အချိန်ထိစုစုပေါင်း6ဝါတိုင်းသတင်းသုံးတော်မူခဲ့ပါတယ်အဲ့ဒီလိုမျိုးဝေလူဝင်ကျောင်းကြီးကိုလူရန်ပြီးတဲ့ညမှာပဲထိတ်လန့်စရာကောင်းတဲ့အဖြစ်အပျက်ကြီးတစ်ခုကိုဗေမိတာယမင်းကြီးကြုံတွေ့ခဲ့ရပါတော့တယ်အဲ့ဒီကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်ကြီးကနေတဆင့်ကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေယနေ့ထက်ထိပြုလုပ်နေကြတဲ့ရေစက်ချအမျှဝေဆိုတဲ့ဒလေထုံးနှန်းလေးကစတင်ပေါ်ပေါက်လာခဲ့တာပဲဖြစ်ပါတယ်ခင်ဗျာအဲ့ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းကတော့ဝေလူဝင်ကျောင်းတော်ကြီးကိုလှူဒန်းပြီးတဲ့ညမှာပဲဗေမိတာယမင်းကြီးကကုသိုလ်စိတ်တွေနဲ့ကြည်နူးပြီးနန်းတော်ပြတ်သက်ဆောင်မှာအိပ်ဆက်အနားယူနေခဲ့ပါတယ်ဒါပေမဲ့ညနေတကောင်ရံရောက်တဲ့အချိန်မှာပဲတိတ်ဆိတ်နေတဲ့နန်းတော်ကြီးထဲမှာအမတန်ကြောက်မက်ဖွယ်ကောင်းတဲ့အတန်နတ်ကြီးတွေကပေါ်ထွက်လာခဲ့ပါတော့တယ်အဲ့ဒီအတန်နတ်ကြီးတွေကနာကျင်ခံစားနေရတယ်လို့ငိုကြွေးနေတယ်လို့ချိန်ချောက်နေတယ်လို့နဲ့အတန်ဆိုးကြီးတွေကနန်းတော်ဆောင်တစ်ခုလုံးမှာပဲ့တင်ထက်နေခဲ့ပါတယ်အဲ့ဒါတည်းမကသေးပါဘူးမင်းကြီးရဲ့အိတ်ဆောင်သတင်းပေါက်တွေတကားဝတွေမှာလဲမဲတရံအရေးကြီးတွေမျက်လုံးပြူးကြီးတွေနဲ့တတဝါဆန်းတွေကိုပါဝိုးတဝါတွေ့မြင်နေရခဲ့ပါတယ်ဗေမိတာယမင်းကြီးဆိုတာကတေနိယလို့ခေါ်ပြီးစေရွကျွမ်းကျင်ပြီးတော့တတိဗျတ်တိနဲ့ပြည့်စုံတဲ့မင်းကောင်းမင်းမြတ်တစ်ပါးပါစစ်မြေပြင်မှာရန်သူကိုမကြောက်ပေမဲ့အခုမင်းရကြားရတဲ့အရာတွေကတခါမှမကြုံဘူးတဲ့အတွက်မင်းကြီးခမအကြီးအကျယ်ကိုပဲထိတ်လန့်သွားခဲ့ပါတယ်သူ့ရဲ့စိတ်ထဲမှာတော့လို့ငါမှဘာအပြစ်တွေများရှိနေလို့လဲဒီနမိတ်ဆိုးတွေကငါရဲ့အသက်အန္တရာယ်ကိုထိခိုက်စေမှာလားဒါမှမဟုတ်ငါရဲ့တိုင်းပြည်ကြီးပျက်စီးမဲ့နမိတ်များလားဆိုပြီးတညာလုံးမျက်စိတော်မမှိတ်ရဲပဲနဲ့ကြောက်လန့်တကြားနဲ့ပဲမိုးလင်းခဲ့ရပါတယ်မနက်မိုးလင်းတာနဲ့မင်းကြီးကမျက်နှာတော်မတစ်နိုင်ပဲမြတ်စွာဘုရားရှင်တရင်သုံးရာဝေလူဝင်ကျောင်းတော်ကြီးစီကိုအပြေးအလွှားပဲတော့ရောက်ခဲ့ပါတော့တယ်ဘုရားရှင်ရှိရောက်တဲ့အခါမှာတော့အရှင်ဘုရားတပည့်တော်ညကတညာလုံးအိတ်မပြောပါဘူးဘုရားကျောင်းမပွဲအတန်နတ်ကြီးတွေအရိပ်မဲကြီးတွေကတပည့်တော်ကိုခြောက်လန့်နေကြပါတယ်ဘုရားတပည့်တော်အတွက်ဘာမှအန္တရာယ်ရှိနိုင်ပါလဲဘုရားဘာကြောင့်အခုလိုမျိုးဖြစ်ရတာပါလဲဘုရားဆိုပြီးတော့မြတ်စွာဘုရားရှင်ကိုလျှောက်ထားလိုက်ပါတော့တယ်အဲ့ဒီအခါမှာမြတ်စွာဘုရားရှင်ကမင်းကြီးကိုနှစ်သိမ့်ပြီးတော့အခုလိုမျိုးပြန်လဲမိန်ကြားတော်မူခဲ့ပါတယ်။အိုးမင်းကြီးမကြောက်ပါနဲ့။တင့်အတွက်ဘာအန္တရာယ်မှမရှိပါဘူး။တကယ်တော့ညကအတန်တွေအရေးတွေဆိုတာကတခြားမဟုတ်ပါဘူး။ဟိုးအရင်ဘဝဟောင်းကမင်းကြီးတော်ဆက်ဘူးခဲ့တဲ့ဆွေဟောင်းမျိုးဟောင်းပိတ်တာတွေပဲဖြစ်ပါတယ်။သူတို့တွေကစားရမယ်တောက်ရမယ်နဲ့ဒုက္ခရောက်နေခဲ့တာကဘဝပေါင်းများစွာကြာနေခဲ့ပါပြီ။မနေ့ကတင်မင်းကြီးအလှကြီးပေးတော့ကသူတို့အတွက်အမျှဝေပေးမလားလို့မျော်လင့်ဆောင်စားနေခဲ့ကြရှာတာပါဒါပေမဲ့မင်းကြီးကအလှသာပေးပြီးသူတို့ကိုအမျှဝေဖို့မေ့သွားခဲ့တဲ့အတွက်ငါတို့မှမျော်လင့်ချက်မရှိတော့ပါလားဆိုပြီးတော့ဝမ်းနဲ့ပလက်ငိုကြွေးနေကြတဲ့အတန်တွေပဲဖြစ်ပါတယ်ဆိုပြီးတော့ရှင်းပြတော်မူလိုက်ပါတော့တယ်အဲဒီစကားကိုကြားလိုက်ရတဲ့မင်းကြီးကအကြောက်တရားတွေပျောက်သွားပြီးတော့တနာဂိူနာတတ်တဲ့စိတ်တွေပဲဝင်ရောက်လာခဲ့ပါတယ်။အော်ငါရဲ့ဆွေတော်မျိုးတော်တွေကမကောင်းတဲ့ဘုံပေါ်မှာရောက်နေကြရှာပါလား။ဖြစ်ရလေဆွေတော်မျိုးတော်တွေရဲ့တပည့်တော်မသိလို့အမျှမဝေခဲ့မိတာပါဗျာ။ဒါဆိုရင်သူတို့ချမ်းသာရရောက်အောင်လို့တပည့်တော်ဘာလို့ပေးရမှာလဲဗျာဆိုပြီးတော့ထပ်မှန်ပြီးတော့ရှောက်ထားလိုက်ပါတော့တယ်။မြတ်စွာဘုရားရှင်ကအိုးမင်းကြီးဒီနေ့ပဲတန်ဃာတော်တွေကိုစွန့်ကပ်လှူကမ်းပြီးတော့အဲ့ဒီပိဋ္ဌာတွေကိုရည်စုပြီးတော့အမျှဝေပေးလိုက်ပါဒါဆိုရင်သူတို့ချမ်းသာရပါလိမ့်မယ်ဆိုပြီးတော့ပြန်လဲမိန်ကြားတော်မူလိုက်ပါတယ်အဲ့ဒါနဲ့ဗေမိတာယမင်းကြီးလဲနန်းတော်ကိုပြန်ပြီးအစာအသောက်တွေတင်ကန်းတွေကိုအများဆုံးစီစဉ်ပြီးတော့ဖျားနဲ့တန်ဃာတော်တွေကိုနောက်တစ်ချိန်စွန့်ကပ်လှူဒန်းခဲ့ပါတယ်အဲ့ဒီတစ်ခါမှာတော့ရေဆက်ချတဲ့အခါမှာမ
င်းကြီးကမြတ်စွာဘုရားသင်ပေးထားတဲ့အတိုင်းဣဒံမေညာတိနံဟောတုဒုခိတာဟောနုညာတယောဆိုပြီးတော့ဤကောင်းမှုကုသိုလ်အဖို့သည်ဆင်းရဲဒုက္ခရောက်နေကြသောဆွေမျိုးများထံသို့ရောက်ပါစေသာဆွေမျိုးတို့သည်လည်းချမ်းသာကြပါစေသာဆိုပြီးတော့ဒေဒေချာချာကိုရည်စူးပြီးတော့အမျှပေးဝေလိုက်ပါတော့တယ်အဲဒီလိုအမျှဝေပြီးတာရုခေါ်လိုက်တဲ့ခဏမှာပဲမင်းကြီးရဲ့အလှူဒါနအရှင်ကြောင့်ဒုက္ခရောက်နေတဲ့ပိဋ္ဌာတွေကချက်ချင်းဆိုသလိုပဲနဝတ်နစားတွေကိုရရှိသွားပြီးသူတို့ရဲ့ရုပ်ဆိုးအကြည့်တန်တဲ့ရုပ်အဆင်းတွေကလည်းပျောက်ကွယ်သွားခဲ့ပါတယ်တာရုခေါ်ဆိုနိုင်ကြတဲ့အတွက်နတ်သားနတ်သမီးတွေလိုမျိုးချောမောလှပတဲ့အတွင်တန်တွေဖြစ်သွားကြပါတော့တယ်အဲဒီညမှာတော့ဗေမိတာယမင်းကြီးကအရင်ညကလိုမျိုးအတန်ဆိုးကြီးတွေကိုမကြားရတော့ပါဘူးအဲ့ဒီအစားလှပဝင်းဝါတဲ့နတ်သားနတ်သမီးတွေကမင်းကြီးကိုကျေးဇူးတင်စကားဆိုပြီးကောင်းချီးပေးနေကြတာကိုအိမ်မက်မက်ပြီးတော့နှိမ့်ချိုက်စွာပဲအိပ်ပျော်သွားခဲ့ပါတော့တယ်အဲ့ဒီဖြစ်ရလေးကိုအကြောင်းပြုပြီးကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေအလှလုပ်ပြီးတိုင်းမှာအမျှဆိုပြီးတော့တာရုခေါ်ဆိုကြတာအားလုံးကြားကြသမျှအမျှတာရုဆိုပြီးတော့ရေဆက်ချကြတာကအဲ့ဒီလိုမျိုးဗေမိတာယမင်းကြီးရဲ့ဇလန်းကနေပြီးတော့စတင်ခဲ့တာပဲဖြစ်ပါတယ်ခင်ဗျာအဲ့ဒီလိုနဲ့မင်းကြီးရဲ့နေရက်တွေကတောတပံအရိယာဖြစ်သွားပြီးတဲ့နောက်မှာတော့သူ့ရဲ့မကရာတိုင်းကြီးကိုအရင်ကထပ်ပို့ပြီးတော့အေဂျန်သားရအောင်လို့ကိုစီမံအုပ်ချုပ်ခဲ့ပါတော့တယ်မင်းကြီးကနေ့စဉ်နေ့တိုင်းဝေလူဝင်ကျောင်းတော်ကိုသွားဖျားရှင်ကိုဥခိုက်တရားနာယူပြီးမှတိုင်းရေးပြည်ရာကိစ္စတွေကိုဆောင်ရွက်လေ့လည်းရှိပါတယ်အဲ့ဒီလိုမျိုးသူ့ရဲ့စိတ်နှလုံးသားမှာတရားဓမ္မတွေကဲဝတ်နေတဲ့အတွက်ပြည်သူတွေအပေါ်မှာလဲမိဘတပွဲမေတ္တာထားခဲ့တယ်လို့ပြည်သူတွေကလည်းမင်းကြီးကိုရှေးရခင်ခါထက်ပိုပြီးတော့ကြီးညိုလေးစားကြပါတယ်မြတ်စွာဘုရားတရင်သုံးနေပြီးတော့တရားဓမ္မအတန်တွေနဲ့ပြည့်နှက်နေခဲ့တဲ့ရဇဂျူပြည်ကြီးကစစ်မှတ်ကင်းစင်ပြီးစီပင်ဝါပြောတဲ့တိုင်းပြည်ကြီးတစ်ခုလည်းဖြစ်လွန်နေခဲ့ပါတယ်ခင်ဗျာအဲ့ဒီလိုနဲ့တနေ့တော့မနက်ခင်းအချိန်မှာတော့မင်းကြီးကခါတိုင်းနေ့တွေလိုပဲနန်းတော်ဆောင်မှာညီလာခံထွက်ဖို့အတွက်ကိုပြင်ဆင်နေခဲ့ပါတယ်ပုံမှန်ဆိုရင်အဲ့ဒီအချိန်ရောက်တာနဲ့မင်းကြီးကိုဆက်တာနေကြဖြစ်တဲ့ငူလေးပန်းစပယ်ပန်းလက်ဆက်တွေကိုပန်းဆက်သမားကလာပို့နေကြတဲ့အချိန်ပါမင်းကြီးကအဲ့ဒီပန်းရနံလေးတွေကိုရှူရှိုက်ပြီးမှကိုစိတ်လန်းဆန်းစွာနဲ့ညီလာခံဝင်လေလည်းရှိခဲ့ပါတယ်ဒါပေမဲ့အဲ့ဒီနေ့မနက်မှာတော့ထူးထူးခြားခြားကိုပဲပန်းဆက်သမားကရောက်မလာခဲ့ပါဘူးမင်းကြီးကစောင်းရင်းနဲ့ပန်းတွေရောက်မလာတဲ့အခါမှာမင်းချင်းတွေကိုမေးလိုက်ပါတယ်မောင်တို့ဒီနေ့ငါအတွက်ပန်းတွေရောက်မလာပါလားပန်းဆက်သမားသူမနာဘာများဖြစ်လို့လဲနေမကောင်းလို့များလားတွားကြည့်စီစမ်းဆိုပြီးတော့စေခိုင်းလိုက်ပါတော့တယ်ခဏကြာမှတော့မင်းချင်းတွေကပြန်လေရောက်ရှိလာပြီးမှန်လာပါရှင်ဘုရင်မင်းမြတ်ပန်းတဲ့သူမနာရောက်နေပါပြီဖေဟာဒါပေမဲ့သူ့ရဲ့လက်ထဲမှာဘုရင်မင်းမြတ်အတွက်ခါတိုင်းလိုမျိုးပန်းတွေပါမလာခဲ့ပါဘူးဖေဟာဆိုပြီးတော့ရှောက်တင်လိုက်ကြပါတယ်အဲ့ဒီအချိန်မှာပဲပန်းတဲ့သူမနာရဲ့ဇနီးဖြစ်သူကနန်းတော်ထဲကိုဦးရဖားရပြေးဝင်လာပြီးမင်းကြီးရဲ့ခြေရင်းမှာဝစ်ဆင်းခရပြီးတော့ငိုယိုတိုင်တန်းပါတော့တယ်အရှင်မင်းကြီးဖေဟာကျွန်တော်မျိုးမရဲ့ယောက်ျားသူမနာကယူသွတ်သွားပါပြီဖေဟာမင်းကြီးအတွက်ဆက်သားရမယ့်ပန်းတွေကိုလမ်းမှာတွေ့တဲ့ဖျားရှင်ကိုအကုန်လှူလိုက်ပြီတဲ့ဖေဟာမင်းပြစ်မင်းတန်တက်မှာကြောက်လို့ကျွန်တော်မျိုးမသူ့ကိုစွန့်ပစ်လိုက်ပါပြီဖေဟာသူ့ရဲ့အပြစ်ကကျွန်တော်မျိုးမနဲ့မသက်ဆိုင်ပါဖေဟာဆိုပြီးတော့ငိုယိုပြီးတော့တုံရင်နဲ့တိုင်တန်းပါတော့တယ်တကယ်တော့ဖြစ်စဉ်အမှန်ကအဲ့ဒီနေ့မနက်ကဘန်းတဲ့သူမနာကခါတိုင်းလိုမျိုးပဲမင်းကြီးအတွက်ဘန်းတွေကိုယူပြီးနန်းတော်ကိုလာခဲ့ပါတယ်လမ်းကူလည်းအရောက်မှာစွန့်ကန်ကြွလာတဲ့မြတ်စွာဘုရားရှင်ကိုဖူးထွေးလိုက်ရတဲ့အခါမှာတော့ဘုရားရှင်ရဲ့ရောင်ကြီးတော်တွေဖြာထွက်နေတဲ့ပုံစံကိုမြင်လိုက်ရတဲ့အချိန်မှာသူမနာရဲ့ရင်ထဲမှာကမေတ္တာတွေတရားတွေကအစမတန်ကိုပဲဖြစ်ပေါ်လာခဲ့ပါတယ်သူရဲ့စိတ်ထဲမှာဒုက္ခဖြစ်သွားပြီးငါအခုဒီပန်းတွေကိုဘုရင်ကြီးကိုဆက်တာခဲ့မယ်ဆိုရင်ငါကငွေကြေးစုလက်ရလိမ့်မယ်ဒါပေမဲ့ဒီစုလက်ကဒီတဘောစာပဲခံစားရမှာတကယ်လို့များအခုဒီပန်းတွေကိုမြတ်စွာဘုရားကိုလှူလိုက်မယ်ဆိုရင်တန်တရားအဆက်မှာကောင်းကျိုးချမ်းသာကိုငါခံစားရလိမ့်မယ်ဒါပေမဲ့မင်းကြီးအတွက်ပန်းတွေကိုမှ
လှူပစ်လိုက်တဲ့ဆိုရင်ငါ့ကိုမင်းကြီးကတတ်ချင်တတ်လိုက်မှာဆိုပြီးတော့သူမနာကဒွိဟဖြစ်နေခဲ့ပါတယ်နောက်ဆုံးမှာတော့သူမနာကဆုံးဖြတ်ချက်တစ်ခုကိုပြက်ပြက်သားသားချလိုက်ရင်အိုးမင်းကြီးကငါ့ကိုတတ်မဆိုရင်လဲတတ်ပါစေတော့တည်ရင်လဲငါကဒီတဘောပဲတည်ရမှာငါအသက်ကိုစွန့်ပြီးတော့မြတ်စွာဘုရားကိုအခုပန်းတွေနဲ့ငါပူဇော်တော့မယ်ဆိုပြီးတော့ဆုံးဖြတ်လိုက်ပါတော့တယ်အဲ့ဒါနဲ့သူမနာကအဲ့ဒီပန်းတွေကိုရှစ်ကုန်းပြီးတော့ဘုရားရှင်ရဲ့အပေါ်ကိုပြစ်မြောက်ပြီးတော့ပူဇော်လိုက်ပါတော့တယ်အဲ့ဒီအခါမှာအလွန်အံ့ဩဖွယ်ကောင်းတဲ့ဗျာဒိဟာတစ်ခုကဖြစ်ပေါ်လာခဲ့ပါတော့တယ်အဲ့ဒီသူမနာပြစ်မြောက်လိုက်တဲ့ပန်းတွေကမြေကြီးပေါ်ကိုပြုတ်မကျသွားပဲဘုရားရှင်ရဲ့ဦးခေါင်းတော်အထက်မှာတော့၎င်းဘေးဘက်တွေမှာတော့၎င်းထီတော်မိုးသားတဲ့တပွဲပန်းကလကားတွေကာယံထားသည့်တပွဲအလိုလိုတည်နေပြီးတော့ဘုရားရှင်ကြွရနောက်ကိုအဲ့ဒီပန်းတွေကဝေးမြစွာပဲလိုက်ပါသွားကြပါတော့တယ်အဲ့ဒီအခါမှာဘုရားရှင်ကသူမနာပန်းတဲ့ရဲ့ဒါနနဲ့ဘဝအဆက်ဆက်ဖြည့်ခြင်းခဲ့တဲ့ပါရမီတော်အထုံကြောင့်သူမနာပန်းတဲ့သည်ဤကဘာမကဘာတသိန်းအထက်တွင်သူမဏိတယအမည်ဖြင့်ပြစ္ဆေကဗုဒ္ဓဖြစ်မယ်ဆိုတဲ့နိယာတဗျာဒိတ်ကိုမိန်ကြားတော်မူလိုက်ပါတော့တယ်သူမနာကအဲ့ဒီမြင်ကွင်းကိုကြည့်ပြီးဝမ်းသာပီတိတွေဖြစ်ပြီးတော့လက်ဗလာနဲ့ပဲအိမ်ကိုပြန်လာခဲ့တာပေါ့အိမ်ရောက်တဲ့အခါမှာသူမိမကိုအကျိုးအကြောင်းပြောပြတဲ့အခါမှာသူမိမကမင်းပြစ်မင်းနံတင့်မှကြောက်ပြီးအခုလိုမျိုးပဲနန်းတော်ကိုလာပြီးတော့ဂျိုတင်ကာကွယ်တဲ့အနေနဲ့လာရောက်တိုင်တန်းနေခြင်းပဲဖြစ်ပါတယ်အဲ့ဒီစကားတွေကိုဗိမိတာယမင်းကြီးကြားလိုက်ရတဲ့အခါမှာတော့ပုံမှန်ဘရင်တွေဆိုရင်ကိုယ့်အတွက်ပန်းတွေကိုသူများကိုပေးရမလားဆိုပြီးတော့ဒေါသထွက်ကြမှာတော့အမှန်ပါပဲဒါပေမဲ့ဗိမိတာယမင်းကြီးကတော့သောတပန်အရိယာပုဂ္ဂိုလ်ဖြစ်နေခဲ့ပြီးမို့ဘုရားရှင်ကိုလည်းသူကိုယ်တိုင်ကအသက်ထက်ဆုံးကြည်ညိုနေခဲ့သူဖြစ်တာမို့ဒေါသထွက်မဲ့အစားမင်းကြီးရဲ့မျက်နှာတော်ကပြုံးရှင်သွားခဲ့ပါတယ်။အိုးသူမနာကငါထင်တာထက်တောင်မှတရားထက်တန်လာပါလား။ငါအတွက်ပန်းတွေကိုသူ့အသက်နဲ့လဲပြီးတော့တောင်မှဘုရားကိုလှူရဲပါလားဆိုပြီးတော့သူမနာအပေါ်မှာဒေသကြည်ညိုစိတ်တွေကဖြစ်ပေါ်လာခဲ့ပါတော့တယ်။မင်းကြီးကသူမနာရဲ့ဇနီးကိုကောင်းပြီ။တင်ကသူမနာနဲ့မပတ်သက်ချင်ဘူးဆိုရင်လဲသွားပြီတော့သူမနာရဲ့ကိစ္စကိုငါကိုတော်မင်းမြတ်ပဲကြည့်ချက်ပြီးတော့စီစဉ်လိုက်မယ်လို့ပြောပြီးတော့ပြန်လွတ်လိုက်ပါတော့တယ်ခဏအကြာမှာတော့သူမနာကနန်းတော်ကိုရောက်ရှိလာခဲ့ပါတယ်သူကတေဘေးကိုမကြောက်ဘဲနဲ့ရဲရဲဝံ့ဝံ့နဲ့ပဲမင်းကြီးရဲ့ရှေ့မောက်မှာခါစားတော်မူလိုက်ပါတယ်အဲ့ဒီအခါမှာဗေမိတာယမင်းကြီးကအိုးအတင်သူမနာတင်ငါအတွက်ပန်းတွေကိုဘသူကိုပေးလိုက်တာလဲငါကိုတော်မြတ်ကိုအမှန်တိုင်းလျှောက်တင်စေစမ်းဆိုပြီးတော့မိန်ကြားတော်မူလိုက်ပါတယ်အဲ့ဒီအခါမှာသူမနာကမှန်လားပါဗျာလောကသုံးပါးတို့ရဲ့အထုအထိပ်ဘုရားရှင်အားကျွန်ုပ်၏အသက်ကိုစွန့်ရည်လူရန်ပူဇော်ခဲ့ပါသည်ဗျာတတ်လူကတတ်စီနိုင်ပါတယ်ဗျာဆိုပြီးတော့လျှောက်ထားလိုက်ပါတော့တယ်မင်းကြီးကအဲ့ဒီလိုမျိုးသူမနာရဲ့အပြောကိုသဘောကျသွားတာကြောင့်နေရာကနေထပြီးဟိုးအတင်သူမနာတင်ကယောက်ျားကောင်းယောက်ျားမြတ်ပဲဖြစ်ပေတယ်တင်ရဲ့ဆွန့်လွတ်လူဒန်းမှုအတွက်ငါကိုတော်မြတ်ဝမ်းမြောက်လှပေတယ်ငါအတွက်ပန်းမရတာကကိစ္စမရှိဘူးဖះရှင်ကိုလှူလိုက်တာကပိုပြီးတော့တောင်မှငုံမြတ်တန့်စင်လှပေတယ်လို့မိန်ကြားပြီးတော့သူမနာကိုစင်ရှိစီမြင်းရှိစီဂျွန်ရှိရောက်မယားရှိရောက်ရွာကြီးရှိရွာအသက်ပြား၈တောင်းစတဲ့ရှင်မျိုးသောဆုလက်တွေကိုချက်ချင်းလိုပဲကြီးမြင့်မြောက်စားလိုက်တော်မူပြီးလူကောင်းပြုခဲ့ပါတော့တယ်အဲ့ဒါတည်းမကသေးပါဘူးမင်းကြီးကသူမနာရဲ့ပန်းအလှကြောင့်ဖះရှင်ရဲ့ကိုတော်မှာထီးတံပန်းမိုးတွေကန့်ညိပြီးတော့ကြွလာတယ်ဆိုတာကိုကိုယ်တိုင်ဖူးမြော်ခြင်းတာကြောင့်နန်းတော်ထဲကနေထွက်ပြီးဖះရှင်ကြွလာရလမ်းကိုစီးကြိုပြီးတော့ဖူးမြော်ပါတော့တယ်ဒီချက်ကိုကြည့်ရမယ်ဆိုရင်ဖြင့်ဗေမိတာယမင်းကြီးရဲ့စိတ်နှလုံးသားကဘလောက်တောင်နူးညံ့တိမ်မွေ့လိုက်ပါသလဲကိုယ့်ရဲ့ဂျွန်တယောက်ကကိုယ့်ရဲ့အမိန့်ကိုဖီဆန်တာတောင်မှအပြစ်မယူတဲ့အပြင်ဖះရှင်ကိုကြည်ညိုတဲ့စိတ်တူတာချင်းမို့လို့ဆုလက်တွေတောင်မှပေးလိုက်ပါသေးတယ်ဒါကြောင့်လဲဗေမိတာယမင်းကြီးကိုတိုင်းသူပြည်သားတွေကချစ်ခင်ကြတာစမ်းတဲ့အလုပ်တော့မဟုတ်ပါဘူးအဲဒီလိုမျိုးမင်းကြီးကဖះရှင်ရဲ့သာသနာတော်ကိုကိုယ်ွယ်ယုံကြည်တဲ့သူတိုင်းကိုတလေးတဆဆက်ဆံယုံမျှမကခဲ့ပါဘူးသာသနာတော်အတွက်အမျက်တွေးတော်ကြံစနေတတ်ပြီးသာသနာတော်အတွန်းရှိတည်တံ့အောင်လို့သာသနာတော်ကြီးဒီထက်ပိုမိုစီကားတိုးတက်အောင်လို့လဲပြုမှုလှုပ်ဆောင်ခဲ့ပါသေးတယ်
အထင်ရှားဆုံးဥပမာတစ်ခုကိုပြရမယ်ဆိုရင်တော့ကျွန်တော်တို့ဒီနေ့ခေတ်အထိကျင့်သုံးနေကြတဲ့ဥပုံနေ့တွေယဟန်တော်တွေရဲ့ဝါဆိုဝါထွက်နေ့ရက်တွေပါပဲ။ဘာကြောင့်အဲ့ဒီလိုမျိုးဥပုပ်ရက်တွေဝါဆိုဝါထွက်လတွေသတ်မှတ်ခဲ့ရတာလဲဆိုရင်သာသနာတော်ရဲ့အစောပိုင်းကာလတွေတုန်းကယဟန်တန်ဃာတော်တွေကတရားအားထုတ်ဖို့အတွက်ဒေါတောင်တွေထဲမှာပဲတပါးချင်းစီတီးခြားနေလေရှိကြပါတယ်။လူတွေနဲ့ထိတွေ့ဆက်ဆံမှုနေပါလာသလိုလူစုလူဝေးနဲ့တရားဟောတာတရားဆွေးနွေးတာမျိုးတွေကလည်းတိတ်မရှိခဲ့ပါဘူး။အဲ့ဒီအချိန်မှာတခြားဘာသာဝင်တွေဖြစ်တဲ့ဗရဘိုင်လို့ခေါ်တဲ့ဒိဋ္ဌိတွေကြတော့အဲ့ဒီလိုမျိုးမဟုတ်ခဲ့ပါဘူး။သူတို့ကလာဇန်၈ရက်လပိလာစုပ်၈ရက်လောက်ွယ်နေ့တွေရောက်တိုင်းစုဝေးနေကြပြီးသူတို့ရဲ့ဝါဒတွေကိုလူတွေသိအောင်လို့ဟောပြောတတ်ကြပါတယ်။အဲ့ဒီလိုစူးစီးမှုအားကောင်းတဲ့အတွက်လူတွေကသူတို့စီကိုပဲရောက်သွားကြပြီးသူတို့ဝါဒကိုပဲအဟုတ်ကြီးထင်မှတ်ပြီးတော့အယူမှားပြီးတော့ကိုယ်ွယ်ယုံကြည်လာကြပါတယ်။အဲ့ဒီအခြေအနေကိုနိုင်ငံရေးအုပ်ချုပ်ရေးမှာမျက်စိရှင်လှတဲ့ဗိမိတာယမင်းကြီးကတတိထားမိလိုက်ပါတယ်။အလိုဒီအတိုင်းဆိုမဖြစ်သေးဘူး။တခြားဝါဒတွေကစူးစီးပြီးတော့ညီညွတ်နေကြတယ်။ငါတို့မြတ်စွာဘုရားရဲ့တန်ဃာတော်တွေကတော့တရားဓမ္မနဲ့အညီပဲတပါးစီတိတ်ဆိတ်နေတတ်ကြတယ်။အဲ့ဒီလူလားဆိုရင်လူတွေကတရားဓမ္မနဲ့ဝေးကွာပြီးတော့အမှားတွေဘက်ကိုပါကုန်ကြလိမ့်မယ်ဆိုပြီးတော့တွေးမိလိုက်ပါတော့တယ်။အဲ့ဒါနဲ့မင်းကြီးကဝေလူဝင်ကျောင်းတော်ကိုချက်ချင်းလိုတောရောက်ပြီးတော့ဘုရားရှင်ကိုအခုလိုမျိုးလျှောက်ထားတော်မူပါတော့တယ်။ရှင်ဘုရားတခြားသောဒိဋ္ဌိပရပိုက်တွေကလပြစ်ခတ်အလိုက်၈ရက်14ရက်15ရက်နေ့တွေမှာစုဝေးပြီးတော့တရားဆွေးနွေးနေကြတဲ့အတွက်သူတို့ရဲ့အယူဝါဒကစီပင်ထုံးကားနေပါတယ်ဖေဟာ။ဒါကြောင့်အရှင်ဖေရဲ့တန်ဃာတော်တွေကိုလည်းအဲ့ဒီနေ့ရက်တွေမှာစုဝေးခွင့်တရားဆွေးနွေးခွင့်ပြုတော်မူပါဖေဟာဆိုပြီးတော့အကြံပြုလျှောက်ထားခဲ့ပါတယ်။ဘုရားရှင်ဆိုတာကတပ္ပညုတဉာဏ်တော်ရှင်ဖြစ်ပေမဲ့လောကအရေးနဲ့ပတ်သက်လာမယ်ဆိုရင်လူသားတွေရဲ့အကြံဉာဏ်ကောင်းတွေကိုလက်ခံတော်မူလေးရှိပါတယ်။မင်းကြီးရဲ့အကြံပြုချက်ကသာသနာတော်အတွက်ရောလူသားတွေအတွက်ပါအကျိုးရှိမှသိမြင်တော်မူတဲ့အတွက်မြတ်စွာဘုရားရှင်ကလက်ခံတော်မူလိုက်ပါတယ်။အဲဒီနောက်မှာတော့ဘုရားရှင်ကယဟန်တွေကိုစုဝေးစေပြီးချစ်သားယဟန်တို့ယနေ့မှစ၍လာဇန်၈ရက်လာစုပ်၈ရက်နှင့်အတူလပြည့်နေ့လကွယ်နေ့တွေမှာစုဝေးကြလော့။အဲဒီနေ့တွေမှာတရားဆွေးနွေးခြင်းကိုပြုကြလော့ဆိုပြီးတော့ဥပုပ်ပြုခြင်းကိုစတင်ပြညတ်တော်မူလိုက်ပါတော့တယ်။အဲဒီအချိန်ကစပြီးတန်ဃာတော်တွေကဥပုံနေ့ရောက်တိုင်းမှာတနေရာထဲမှာစုဝေးကြပြီးပါတိမောက်လို့ခေါ်တဲ့ဝိနည်းသိက္ခာပုဒ်တွေကိုရုပ်ဖတ်ကြပါတယ်။လူတွေကိုတရားဟောကြပါတယ်။ဒါကြောင့်မို့လို့ဒီကနေ့ကျွန်တော်တို့တွေဥပုံနေ့ရောက်တိုင်းဘုံကြီးကျောင်းကိုသွားဥပုပ်ဆောင်တရားနာခွင့်ရနေတာကဗေမိတာယမင်းကြီးရဲ့ကျေးဇူးမကင်းဘူးလို့ပဲဆိုရမှာပါပဲခင်ဗျာ။အဲ့ဒါတည်းမကသေးပါဘူး။ဝါစုဝါကတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့လဲမင်းကြီးကအရှင်ဖေဟာရာသီဥတုအခြေအနေအရဝါစုရက်ကိုအခုလိုမျိုးပြောင်းလဲသတ်မှတ်ရင်ကောင်းမယ်ထင်ပါတယ်ဖေဟာဆိုပြီးတော့လျှောက်ထားခဲ့ဘူးတာတွေလည်းရှိပါတယ်။ဖေဟာရှင်ကလည်းမင်းကြီးရဲ့အကြံပြုချက်ကတဘာဝကြတာမို့ခွင့်ပြုတော်မူလေးရှိပါတယ်။အဲ့ဒီအချက်တွေကိုကြည်ချင်းအပြင်ဗေမိတာယမင်းကြီးကဘုရားရှင်ရဲ့ကြောင်းတာရိတ်ကတတ်တယ်မဟုတ်ပါဘူး။ဘုရားရှင်နဲ့တကယ်ကိုယဉ်နှီးတဲ့မိတ်ဆွေစစ်သာသနာတော်ရဲ့တိုးတက်ရေးကိုအမျက်တွေးပူနေတဲ့သာသနာအကြံပေးပုဂ္ဂိုလ်တူဆိုရင်လည်းမမှားပါဘူးခင်ဗျာ။အဲ့ဒီလိုနဲ့မင်းကြီးရဲ့နေ့ရက်တွေကတိုင်းပြည်ကတစ်ဖက်သာသနာရေးကတစ်ဖက်နဲ့အေးချမ်းစွာပဲဂုံဆုံးနေခဲ့ပါတယ်။မင်းကြီးကမြတ်စွာဘုရားရှင်စီကိုလည်းနေ့တိုင်းလူတောရောက်တွေ့ဆုံပြီးအရေးတကြီးကြီးနဲ့ပဲသာသနာတော်အတွက်တော်၎င်းဘုရားရှင်နဲ့တန်ဃာတော်တွေအတွက်တော်၎င်းဘာလို့အပ်တယ်လဲဆိုတာကိုမြင်အောင်လို့လဲကြည့်တတ်ပါသေးတယ်။အဲဒီလိုမျိုးသာသနာထွန်းကားပြန်ပွားရေးအတွက်စန်းစန်းတမန်ကြိုးပမ်းချက်တွေအပြင်အထင်ကရဖြစ်စေမဲ့အလှူဒန်းတစ်ခုကလည်းရှိခဲ့ပါသေးတယ်။အဲဒါကတော့ဗေမိတာယမင်းကြီးရဲ့ကိုကျိုးစွန့်အနစ်နာခံပုံနဲ့မြတ်စွာဘုရားရှင်အပေါ်မှာထားတဲ့မေတ္တာတရားကြီးမားပုံကိုပေါ်လွင်စေတဲ့ဇလံတစ်ပုဒ်ပါပဲ။အဲဒါကတော့မင်းကြီးရဲ့အသက်သခင်ဆေးဆရာလောကရဲ့ပေါမောက္ခချုပ်ကြီးဆရာဇီဝကကိုဘုရားရှင်တန်ကိုလူဒန်းလိုက်တဲ့အခန်းကဏ္ဍပဲဖြစ်ပါတယ်ခင်ဗျာ။တစ်ချိန်တစ်ခါတုန်းကဗေမိတာယမင်းကြီးကအိယာထဲမှာဘုံလဲစေခဲ့တဲ့ယောဂါကြီးတစ်ခုဆွဲကပ်ခဲ့ဘူးပါတယ်။အဲဒီယောဂါက
တာမန်ယောဂတစ်ခုတော့မဟုတ်ခဲ့ပါဘူးဘဂနိုးလို့ခေါ်တဲ့စာအိုလမ်းကြောင်းမှာအိုင်အမာနာပေါက်တဲ့ယောဂဒီနေ့ခေတ်သဘောမျိုးအရပြောရမယ်ဆိုရင်တော့လေကောင်းလိုမျိုးဂရင်းဂျီနာလိုမျိုးပါပဲခင်ဗျာအဲ့ဒီယောဂကြီးကအမတန်မှနာကျင်ကြိုက်ခဲလှတယ်လို့လူကြားတဲ့ပြောဖို့ကိုလည်းရှက်စရာကောင်းတဲ့ယောဂမျိုးကြီးတစ်ခုပါပဲမင်းကြီးခင်ဗျာဝိယုံတော်မှာသွေးတွေဆုံးပေတဲ့အထိဝေဒနာပြင်းထန်လွန်းလို့ထီနန်စည်းစိမ်ကိုတောင်မှကောင်းကောင်းမခံစားနိုင်ပဲညီလာကမဝင်နိုင်တော့တဲ့အထိကိုဖြစ်လာခဲ့ရပါတယ်မင်းကြီးကရှက်လွန်းလို့အဲ့ဒီယောဂကိုဘယ်သူမှမပြောပဲမိဖုရားတွေကိုတောင်မှအတိမပေးပဲနဲ့တယောက်တည်းပဲကြိတ်မိတ်ခံစားနေခဲ့ရတာပါနောက်ဆုံးမခံမရနိုင်ဖြစ်လာတော့မှသူ့ရဲ့သားတော်ကြီးတစ်ပါးဖြစ်တဲ့အဘယမင်းသားကိုခေါ်ယူတော်မူရင်းချစ်သားအဘယခမည်းတော်မှာအခုလိုမျိုးယောဂဆိုးကြီးဖြစ်နေတယ်ဓမ္မတော်ကြီးတွေကုသပေးမဲ့မပြောက်ကင်းပေဘူးတင့်မှာကုသပေးနိုင်မဲ့ဓမ္မတော်ကောင်းများရှိလေသလားဆိုပြီးတော့မေးမြန်းလိုက်ပါတယ်အဲ့ဒီအခါမှာအဘယမင်းသားကခမည်းတော်ဖေဟာစိတ်မပူပါနဲ့ဖေသားတော်စီမှာတက္ကသိုလ်ဘီကနေပြီးစေပညာသင်ပြီးတော့ပြန်ရောက်လာကစားဓမ္မတော်တယောက်ရှိပါတယ်ဖေသူကတော့တခြားသူမဟုတ်ပါဘူးဖေသားတော်မွေးစားထားတဲ့ဒါလှယရနာဇီဝကပဲဖြစ်ပါတယ်ဖေဆိုပြီးတော့ရှောက်ထားလိုက်ပါတော့တယ်ဇီဝကဆိုတာကငယ်စဉ်ကလေးကအမိုက်ပေါ်မှာစွတ်ပစ်ခံရကနေပြီးတော့အဖယမင်းသားကကောက်ယူမွေးစားခဲ့လို့အသက်ရှင်ခွင့်ရခဲ့တဲ့သူပါကြီးလာတဲ့အခါမှာတက္ကသိုလ်ပြီးမှခုနှစ်နှစ်လုံးလုံးစေပညာသင်ယူခဲ့ပြီးဆရာကြီးကိုယ်တိုင်ကတင်စရာကုန်ပြီဆိုပြီးတော့ဝန်ခံရတဲ့အထီကိုထူးချွန်ပြောင်မောက်တဲ့သူတယောက်လည်းဖြစ်ပါတယ်အဘယမင်းသားကအဲ့ဒီတမားတော်ဇီဝကကိုခေါ်လာပြီးမင်းကြီးကိုကုသပေးစီခဲ့ပါတယ်ဆရာဇီဝကမင်းကြီးရဲ့ယောဂါကိုကြည့်လိုက်တာနဲ့ချက်ချင်းလိုပဲဂူထုံးကိုတန်းတီးလိုက်ပါတော့တယ်သူဖော်ဆက်ထားတဲ့ဆေးတစ်မျိုးကိုလက်သေးကုံလောက်ကလေးယူပြီးမင်းကြီးရဲ့အနာကိုလိမ့်ကြံပေးလိုက်ပါတယ်အန်ဩစရာကောင်းတာကစိတ်တစ်ချိန်နှစ်ချိန်လိမ့်လိုက်ရုံနဲ့တင်မင်းကြီးရဲ့နာရာရှိယောဂဆိုးကြီးကအရှင်းလိုပျောက်ကင်းသွားပြီးပဂတိအတိုင်းကိုပဲပြန်လဲကျမ်းမှာလန်းဆန်းလာခဲ့ပါတော့တယ်ဗေမိတာယမင်းကြီးကဝမ်းသာလွန်းတာကြောင့်အိုးတမတော်ဇီဝကတင်ကတကယ်ကိုပဲစေပညာမှာထူးချွန်လှတဲ့သူပါလားငါယောဂကိုပျောက်အောင်ကုပေးတဲ့အပြင်ငါကိုပါပြန်ပြီးတော့ကျမ်းမာလာစေခဲ့ပြီတင်ကိုဆုလက်အဖြစ်ရွာ900ကိုစားစေတဲ့အပြင်အတင်ကိုနန်းတွင်တမတော်ကြီးအဖြစ်ငါခန့်အပ်ပေးတယ်ဆိုပြီးတော့ဆုလက်များစွာဆုချပြီးတော့သူကောင်းပြုထားခဲ့တာပါအခုအခါမှာတော့မင်းကြီးရဲ့သာသနာတော်အပေါ်မှာကြီးညိုစိတ်တွေကမင်းကြီးကိုအတွေးတစ်ခုဖြစ်ပေါ်လာစေခဲ့ပါတယ်ဒီလောက်တော်တဲ့တမတော်မျိုးကိုငါတယောက်တည်းပိုင်ဆိုင်ထားလို့မဖြစ်ချေဘူးငါထပ်ပို့ပြီးတော့အရေးကြီးတဲ့ပုဂ္ဂိုလ်ငါထပ်ပို့ပြီးတော့ကျမ်းမာဖို့လိုတဲ့ပုဂ္ဂိုလ်တဦးကရှိနေခဲ့တယ်ဆိုပြီးတော့အတွေးတစ်ခုကိုတွေးမိနေခဲ့ပါတယ်အဲ့ဒီပုဂ္ဂိုလ်ကဘာလို့လဲဆိုတော့မင်းကြီးကိုယ်တိုင်အသက်ထက်ဆုံးကြီးညိုရတဲ့မြတ်စွာဘုရားရှင်ပဲဖြစ်ပါတယ်အဲ့ဒါနဲ့မင်းကြီးကဇီဝကကိုခေါ်ယူပြီးချစ်သားဇီဝကတင့်လို့တမားတော်မျိုးကိုငါတယောက်တည်းအတွက်ဆိုရင်တန်ဖိုးနဲလွန်းလှပေတယ်ဒါကြောင့်မို့လို့ဒီနေ့ကစပြီးတော့ငါ့ကိုပြုစုဆောင်ရှောက်တယ်လို့မျိုးမြတ်စွာဘုရားရှင်နဲ့တန်ဃာတော်တွေကိုပြုစုဆောင်ရှောက်ပါလောငါဘရင်မင်းမြတ်ကအင့်ကိုမြတ်စွာဘုရားရှင်တန်ကိုလူရန်လိုက်ပြီးဆိုပြီးတော့အမိန့်တော်ချမှတ်လိုက်ပါတော့တယ်အဲ့ဒီအကြောင်းအရာကိုကြည့်ရမယ်ဆိုရင်တမန်လူတွေဆိုရင်ကိုယ့်ရဲ့ယောဂါကိုကုပေးနိုင်တဲ့ဆရာကောင်းတယောက်ကိုကိုယ့်ရဲ့အနာမှာပဲကိုမိသားစုအနာမှာပဲတလုံးထားကျင်ကြမှာပါဒါပေမဲ့ဗေမိသားရမင်းကြီးကတော့ဖះရှင်ကိုကြီးညိုလွန်းအားကြီးတာကြောင့်သူ့ရဲ့အသက်သခင်ဆေးဆရာကိုတောင်မှမနှံ့မျောပဲနဲ့လူဒန်းခဲ့တာလည်းဖြစ်ပါတယ်ခင်ဗျာအဲ့ဒီလူကြောင့်ပဲဆရာဇီဝကမြတ်စွာဘုရားရှင်ရဲ့တမားတော်အဖြစ်တာဝန်ထမ်းဆောင်ခွင့်ရခဲ့ပြီးသာသနာတော်မှာဝီနည်းနဲ့ပတ်သက်တဲ့စေဝါကုသမှုဆိုင်ရာခွင့်ပြုချက်တွေကိုရှောက်ထားနိုင်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ဗေမိသားရမင်းကြီးရဲ့ဘဝဇာတ်ကြောင်းကိုပြန်ကြည့်ရမယ်ဆိုရင်မင်းကြီးကဘုရားရှင်အတွက်သာမကဘုရားရှင်ရဲ့သာသနာတော်အတွက်ပါကျေးဇူးကြီးမားလှတဲ့မင်းကောင်းမင်းမြတ်တစ်ပါးဖြစ်တယ်ဆိုတာကိုလုံးဝမငြင်းပယ်နိုင်ခဲ့ပါဘူးခင်ဗျာဒါအပြင်မင်းကြီးကသူတယောက်တည်းသာဗုဒ္ဓဘာသာကိုယုံကြည်တောက်ဝင်စေတာမျိုးမဟုတ်ဘဲနဲ့သာသနာပြန်ပွားရေးအတွက်သူနဲ့နှီးစပ်တဲ့သူတွေကိုလည်းစီယုံသိမ်းသွင်းပြီးသာသနာပြုခဲ့ပါသေးတယ်အထင်ရှားဆုံးဖြစ်ရဲ့နှစ်ခုကတော့မင်းကြီးရဲ့မိဖုရားကြီးခေမာမိဖုရားနဲ့မ
မိတ်ဆွေဘရင်မင်းမြတ်ကြီးတစ်ပါးရဲ့အကြောင်းပါပဲအဲ့ဒီအကြောင်းအရာတွေကဗိမိတာယမင်းကြီးကပစ္စည်းဥစ္စာတွေလူတန်းရောင်တင်မကပဲသူချစ်ခင်ရတဲ့မိသားစုဝင်တွေမိတ်ဆွေတွေကိုပါတရားအသိရစေခြင်းနဲ့မေတ္တာစိတ်ဘလောက်တောင်မှကြီးမားလဲဆိုတာကိုထင်ဟပ်ပေါ်လွင်စေခဲ့တာလည်းဖြစ်ပါတယ်အဲ့ဒီအကြောင်းအရာတွေတဲကမှပထမဦးဆုံးပြောပြခြင်းတဲ့အကြောင်းကတော့မင်းကြီးရဲ့အချစ်ဆုံးမိဖုရားတစ်ပါးဖြစ်တဲ့ခေမာမိဖုရားအကြောင်းပါပဲခေမာမိဖုရားဆိုတာကအမတန်ချုံမောလှပပြီးတော့သူ့ရဲ့အလှပကိုလည်းအစဉ်အမြဲဂုဏ်ယူလေးရှိပြီးမာနာကြီးတဲ့သူတယောက်ပါသူမကဘုရားရှင်ကိုတော့မဖူးခဲ့ပါဘူးဘာဖြစ်လို့လဲဆိုတော့ယဟန်ဂေါတမကအလှပတွေကမမြဲဘူးအိုမင်းပျက်စီးတတ်တယ်ဆိုပြီးတော့အမြဲဟောတယ်တဲ့ငါရဲ့အလှကိုဒီလိုတော့အပြောမခံနိုင်ဘူးဆိုပြီးတော့ဘုရားရှင်စီကိုမတော်ဘဲနဲ့ရှောင်ဖယ်နေခဲ့တာပါဗိမိတာယမင်းကြီးကဒါကိုသိတော်မူခဲ့ပါတယ်။အိုးငါရဲ့မိဖုရားကဉာဏ်ပညာလည်းရှိတယ်။ဘုရားရှင်နဲ့သာတွေးလိုက်မဆိုရင်ဖြင့်ကျွတ်တန်းဝင်မဲ့သူငါသူမကိုဘယ်လိုမျိုးလုပ်ရပါမလဲဆိုပြီးတော့စဉ်းစားတော်မူခဲ့ပါတယ်။အတင်းအဓမ္မလှုပ်လို့လည်းမရမှန်းသိတာကြောင့်မင်းကြီးကဥပဒံမြင်တစ်ခုကိုဆင်လိုက်ပါတော့တယ်။မင်းကြီးကဂီတပညာရှင်တွေကိုခေါ်ပြီးဝေလူဝင်ဥယျာဉ်တော်ကြီးကဘလောက်တောင်တာယာလှပကြောင်းကိုတချင်းဆက်ဆိုပြီးတော့ဒီဆိုတီးမှုတ်ခန်းစီခဲ့ပါတယ်။ဘုရားအကြောင်းတွေတခွန်းမှမပါစေဘဲနဲ့ဥယျာဉ်တော်ရဲ့အလှကိုပဲဖွဲ့နှိပ်ထားတဲ့တချင်းမျိုးပေါ့။ခေမာမိဖုရားကအနုပညာကိုမျက်နှိုးတဲ့သူဆိုတော့အဲ့ဒီတချင်းကိုနားထောင်ပြီးတော့ဝေလူဝင်ဥယျာဉ်ကြီးစီကိုတွာလာခြင်းစိတ်တွေကဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒါနဲ့ဥယျာဉ်တော်ကိုအလဲသွားတဲ့အခါမှာတော့မင်းကြီးရဲ့အစီအစဉ်အတိုင်းပဲဘုရားရှင်နဲ့မတွေ့အောင်လို့ဖန်တီးထားလိုက်ပါတော့တယ်။ဘုရားရှင်ကမိဖုရားရဲ့အလှမာနကိုချိုးနိုင်ဖို့အတွက်မိဖုရားထက်အစာပေါင်းများစွာလှပတဲ့နတ်သမီးတစ်ပါးကိုသူ့ကိုရက်ခတ်ပေးနေတဲ့အောင်မျိုးဖန်ဆင်းပြထားလိုက်ပါတယ်။ပြီးတော့မှအဲ့ဒီနတ်သမီးလေးကိုတဖြည်းဖြည်းအိုမင်းရင်ရောသောပုံတေဆုံးသောပုံရုပ်ပြက်ဆင်းပြက်ဖြစ်သောပုံတွေကိုတခဏအတွင်းမှာပဲပြသလိုက်ပါတော့တယ်။အဲ့ဒါကိုမြင်လိုက်ရတဲ့ခေမာမိဖုရားကထိတ်လန့်တုန်လှုပ်သွားပြီးအော်ငါရဲ့အလှဆိုတာကဒီနတ်သမီးနဲ့ရှင်ရင်ဘာမှမဟုတ်ပါလားဒီလောက်လှတဲ့သူတော်မှပျက်စီးရသေးတယ်ဆိုရင်ငါလည်းတနေ့ဒီလိုဖြစ်မှာပါလားဆိုပြီးတော့တန်ဝေကကြီးစွာပဲရရှိသွားခဲ့ပါတယ်။အဲဒီနောက်ဘုရားရှင်ရဲ့တရားကိုနာကြားရပြီးယဟန်နာမကြီးဖြစ်သွားခဲ့ပါတယ်။နောက်ပိုင်းမှာတော့ပညာအရာမှာဧတရက်ရတဲ့ခေမာထေကြီးဆိုပြီးတော့သာသနာမှာထင်ရှားကြော်ကြားလာခဲ့ပါတယ်။အဲဒီခေမာထေကြီးအကြောင်းကိုကျွန်တော်ရဲ့နောက်ထပ်ဗီဒီယိုလေးတွေမှာအလင်းသိရင်တင့်တယ်လို့မျိုးကျွန်တော်တင်ဆက်ပေးသွားပါမယ်။အခုလိုမျိုးအလှကုံမောက်နေတဲ့ခေမာထေကြီးမိဖုရားကြီးကဗိမိတာယမင်းကြီးရဲ့ဘာနာတဲ့ဓမ္မဗျူဟာကြောင့်သာသနာမှာသမိုင်းဝင်တဲ့ယဟန်နာမထေကြီးကြီးတစ်ပါးဖြစ်လာခဲ့ရပါတယ်။ဒါကြောင့်မို့လို့ဗိမိတာယမင်းကြီးကသူနဲ့ပတ်သက်တဲ့မိသားစုဝင်တွေကိုတရားအသိရစေခြင်းနဲ့စိတ်ကမင်းကြီးမှာအပြည့်အဝရှိတယ်ဆိုတာကတော့လုံးဝကိုအသေးချပါပဲ။ဒါတင်မကသေးပါဘူး။မင်းကြီးရဲ့ဓမ္မဖြန့်ဝေမှုကပြည်ပနိုင်ငံတွေအထိကိုပါရောက်ရှိစေခဲ့ပါတယ်။အဲဒီခေတ်ကတက္ကသိုလ်ပြီးကနယာတိုင်းမှာပကုတာဒီဆိုတဲ့မင်းကြီးတစ်ပါးလည်းရှိနေခဲ့ပါတယ်။သူနဲ့ဗိမိတာယမင်းကြီးတို့ကတခါမှမမြင်ဘူးကြပေမဲ့ဂုံတယ်တွေကနေတဆင့်လက်ဆောင်တွေကိုအပြန်လှန်ပို့ကြတဲ့မမြင်ဘူးတဲ့မိတ်ဆွေတွေလည်းဖြစ်နေခဲ့ကြပါတယ်။ဒီနေ့မှာတော့ပကုတာတိမင်းကမကရတိုင်းမှာမရှိတဲ့အဖိုးတန်ကပလာထဲတွေကိုလက်ဆောင်ပို့ပေးလိုက်ပါတယ်။ဗိမိတာယမင်းကြီးကဩငါမိတ်ဆွေကအဖိုးတန်ပစ္စည်းတွေကိုပို့လိုက်တာပါလား။ဒါဆိုရင်ငါကဘာများပြန်ပေးရမှာပါလဲ။ငါစီမှာကယရနာတွေရှိပေမဲ့လောကမှာတန်ဖိုးအဖြစ်နိုင်ဆုံးယရနာကတော့ဘုရားတရားတန်ခါယရနာသုံးပါးပဲရှိတယ်ဆိုပြီးတော့မင်းကြီးကရွှေပြားအရှိကြီးတစ်ခုကိုပြုလုပ်စေခဲ့ပါတယ်။အဲ့ဒီရွှေပေလာပေါ်မှာတင်းငယ်တည်တတ်တဲ့အခရာစလုံးလေးတွေနဲ့လောကမှာဘုရားပွင့်တော်မူပါပြီ။တရားတော်တွေလည်းပေါ်ထွန်းနေခဲ့ပါပြီ။တန်ခါတော်တွေလည်းပေါ်ထွန်းနေခဲ့ပါပြီဆိုတဲ့အကြောင်းနဲ့ဘုရားရဲ့ဂုဏ်တော်တရားရဲ့ဂုဏ်တော်တန်ခါရဲ့ဂုဏ်တော်တွေကိုတည်တည်ချာချာရေးသားစေပြီးတော့အဲ့ဒီရွှေပေလာတွေကိုတစ်တာအထက်ထက်ထက်ပူးစာတွေနဲ့ရစ်ပတ်ပြီးတော့အခမ်းအနားနဲ့တကွပကုတာတိမင်းကြီးစီကိုလက်ဆောင်အဖြစ်ပို့ဆောင်တော်မူလိုက်ပါတယ်။ပကုတာတိမင်းကြီးကအဲ့ဒီရွှေပေလာကိုဖွင့်ဖက်လိုက်တဲ့အချိန်မှာပဲသူ့ရဲ့နှလုံးသားထဲမှာမြတ်စွာဘုရားရှင်ပေါ်မှာကြည်ညိုစိတ်တွေက
အလိုလိုဖြစ်ပေါ်လာခဲ့ပါတယ်။အော်လောကမှာဖျားပွင့်ပြီးတဲ့လားဆိုပြီးဝမ်းသာလွန်းလို့ထီနန်းစည်းစိမ်ကိုတော့မှမလိုချင်တော့ပါဘူး။သူကချက်ချင်းလိုပဲထီနန်းကိုစွန့်ဇပင်ကိုပယ်ပြီးတော့တမန်ယဟန်အသွင်နဲ့မြတ်စွာဘုရားရှင်ရှိရာရသကြိုပီကြီးစီကိုခြေချင်းခရီးနဲ့ထွက်လာခဲ့ပါတော့တယ်။နောက်ဆုံးမှာတော့ဓာတုဝိပေကတော့တရားတော်ကိုနာကြားရပြီးအနာဂံအရိယာပုဂ္ဂိုလ်ကြီးအဖြစ်ရောက်ရှိသွားခဲ့ပါတယ်။ဒါကဗေမိတာယမင်းကြီးကကိုယ်တိုင်ပဲတရားရနေတာမဟုတ်ဘဲနဲ့ဗေမိနဲ့ပတ်သက်တဲ့သူမှန်သမျှကိုတရားအသိရစေခြင်းနဲ့စေတနာရှင်ကြီးတူဆိုတာကတော့အသေးချပါပဲခင်ဗျာ။ဒါကြောင့်မို့လို့ဗေမိတာယမင်းကြီးကမဂရရဲ့ဘယင်တစ်ပါးဖြစ်တယ်လို့သာသနာပြုခေါင်းဆောင်ကြီးတူလည်းဖြစ်နေခဲ့ပါတယ်။အဲဒီလိုမျိုးဗေမိတာယမင်းကြီးဆိုတာကဘုရားရှင်နဲ့ဘုရားရှင်ရဲ့သာသနာတော်ပြန်ပွားရေးအတွက်ကိုစံစံတမန်ကြိုးစားခဲ့တဲ့မင်းကြီးတစ်ယောက်ဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီလောက်အထီကိုသူတော်ကောင်းရဲ့အလုပ်တွေကိုလုပ်နေခဲ့ပေမဲ့ကုသိုလ်နဲ့အကုသိုလ်ဆိုတာကရောထွေးလို့တော့မရခဲ့ပါဘူး။အတိတ်ဘဝတစ်ခုတုန်းကမင်းကြီးကျူးလွန်ခဲ့ဘူးတဲ့ဝေကျွေးတစ်ခုကအခုအခါမှာတော့သူ့စီကိုပြေးလာနေခဲ့ပါပြီ။အဲ့ဒီဝေကျွေးကိုပုံဖော်ပေးမဲ့သူကတော့တခြားသူမဟုတ်ပါဘူး။သူ့ရဲ့သားအရင်အစာတသက်ပါပဲ။အဲ့ဒီအကြောင်းကိုစပြောရမယ်ဆိုရင်တော့ဗိမိတာယမင်းကြီးရဲ့မိဖုရားကောင်ကြီးဖြစ်တဲ့ကောသလမင်းရဲ့နှမတော်ဝေဒေဟိမိဖုရားကြီးမှာကိုဝင်တီလာခဲ့တဲ့အချိန်ကပဲစပြောရပါလိမ့်မယ်။မိဖုရားကြီးမှာကိုဝင်ရင်လာတဲ့အခါမှာတော့အမတန်ထူးဆန်းပြီးတော့ကြောက်စရာကောင်းလာတဲ့ချင်းချင်းတက်ချင်းတစ်ခုကဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒါကတော့သူ့ရဲ့ခင်မွန်းတဲ့ဗိမိတာယမင်းကြီးရဲ့ညာဘက်လက်မောင်းကိုဓာတ်နဲ့ခွဲထွက်လာတဲ့သွေးပူပူနွေးနွေးကိုမှတောက်ချင်နေတယ်ဆိုတဲ့စိတ်ဆန္ဒပါပဲမိဖုရားကြီးကအဲ့ဒီအကြောင်းကိုသိလိုက်ရတဲ့အခါမှာတော့အလွန်တရာထိတ်လန့်တုန်လှုပ်သွားပြီးအိုးငါကဘလူးမမဟုတ်တာပဲဘာဖြစ်လို့များငါယောက်ျားရဲ့သွေးကိုတောက်ချင်နေရတာလဲဆိုပြီးစိတ်ဆင်းရဲလွန်းတာကြောင့်ဘဒုကိုမှမပြောဘဲနဲ့အစာမစားဘဲနဲ့နေပါတော့တယ်နောက်ဆုံးမှမင်းကြီးကအကျိုးအကြောင်းမေးတော့မှဝန်ခံခဲ့ရှာပါတယ်မင်းကြီးကတော့အကြောင်းစုံသိလိုက်ရတဲ့နောက်မှာမိဖုရားကြီးရဲ့ဒါများငါရဲ့သွေးကိုတောက်ချင်တယ်ဆိုရင်လဲပေးရမှာပေါ့ဆိုပြီးသူ့ရဲ့ညာဘက်လက်မောင်းကိုဓာတ်နဲ့ဖောက်ပြီးသွေးကိုမိဖုရားကြီးကိုတိုက်ကျွေးလိုက်ပါတော့တယ်အဲ့ဒီနောက်မှာတော့နန်းတွင်ဟူရဖြူတွေကိုခေါ်ပြီးအဲ့ဒီနမိတ်ကိုဖောက်ကြားစေတဲ့အခါမှာတော့ပုံနာတွေကတွက်ချက်ကြည့်ပြီးမင်းကြီးကိုအခုလိုမျိုးပဲတုံရင်စော်နဲ့ရှောက်တင်လိုက်ကြပါတော့တယ်အရှင်မင်းကြီးဖေဟာအခုလွယ်ထားရတဲ့တရေသားကတမန်မဟုတ်ပါဘူးဖေဟာဖခင်ကိုတတ်မှတ်သူပိတုဂါရတဖြစ်ပါလိမ့်မယ်ဖေဟာဆိုပြီးတော့ရှောက်ထားလိုက်ကြပါတယ်အဲ့ဒီနမိတ်ဖက်စကားကိုကြားတဲ့အခါမှာတော့မိဖုရားကြီးကရင်ဘတ်စီတီးပြီးတော့ငိုကြွေးပါတော့တယ်ငါရဲ့ခင်မုန်းကိုတတ်မဲ့အကောင်ငါမွေးမပေးနိုင်ဘူးဆိုပြီးတော့ဝမ်ဘိုက်ကိုနှိပ်နေပြီးကိုဝင်ပြတ်ကြအောင်လို့ကြိုးစားပါတော့တယ်အဲ့ဒါကိုဗိမိတာယမင်းကြီးသိတဲ့အခါမှာတော့တင်းတင်းကြပ်ကြပ်တားမြစ်တော်မူလိုက်ပါတယ်မိဖုရားကြီးရေမလုပ်ပါနဲ့သူ့ရဲ့ကံနဲ့သူပဲပါစေငါရဲ့သားကငါကိုတတ်ချင်လဲတတ်ပါစေငါရဲ့သွေးသားချင်းကိုတော့ငါအသိမခံနိုင်ပါဘူးဆိုပြီးတော့ကိုဝင်ကိုအဆောင်ရှောက်တွေနဲ့ဒေချာချာကိုပဲစောင့်ရှောက်စေခဲ့ပါတယ်အချိန်တန်လို့မင်းသားလေးမွေးဖွားလာတဲ့အခါမှာတော့အဇာတတအဇာတဆိုတာကမမွေးဖွားမိကပင်တတ္ထုရန်သူအဇာတတမမွေးဖွားမိကပင်ရန်သူဖြစ်နေတယ်လို့အဓိပ္ပာယ်ရတဲ့အဇာတတဆိုတဲ့နာမည်ကိုမှဲ့တွင်စေခဲ့ပါတယ်မွေးလာပြီးတဲ့နောက်မှာတော့မင်းကြီးကပုံနာတွေရဲ့ဟောကိန်းတွေကိုမေ့ပြီးဒါတော်လေးကိုအသေးနှလုံးလိုပဲချစ်ခင်ရှာပါတယ်တခါတုန်းကများဆိုရင်ဖြင့်အဇာတတလေးရဲ့လက်မမှာအိုင်းအမနာလို့ခေါ်တဲ့ပြည်တယ်နာတစ်ခုကပေါက်ခဲ့ဘူးပါတယ်အဲ့ဒီအချိန်မှာမင်းသားလေးကလက်ကနာကျင်လွန်းတာကြောင့်ငိုမရက်ခဲ့ပါဘူးညီလာခံဝင်နေတဲ့မင်းကြီးကတားတော်ကိုပေါင်ပေါ်တင်ပြီးပြည်တယ်နေတဲ့လက်မလေးကိုမင်းကြီးရဲ့ကတွင်ထဲမှာငုံပြီးတော့စုပ်ပေးထားလိုက်ပါတယ်အဲ့ဒီလိုမျိုးမင်းကြီးရဲ့အာကရင်အငွေ့ကြောင့်အနာတတ်တာပြီးမင်းသားလေးကအိပ်ပျော်နေခဲ့ပါတယ်ဒါပေမဲ့အဲ့ဒီလိုမျိုးပူနွေးလာတဲ့ကတွင်အငွေ့ကြောင့်အနာကပြည်တွေပေါက်ထပ်ပြီးသွေးပုတ်တွေကမင်းကြီးရဲ့ပါးစပ်ထဲကိုထွက်ကြလာပါတော့တယ်မင်းကြီးကထွေးထုတ်လိုက်တယ်ဆိုရင်တားတော်လေးလန့်လို့တော့မှဆိုလို့အဲ့ဒီပြည်ပုတ်တွေကိုစတွဲနဲ့ရောပြီးတော့မျိုးချလိုက်ပါတော့တယ်ဒါက
ဖခင်ကိုတတ်မဲ့သားလို့တိတိကြီးနဲ့တောင်မှမိမိရင်သွေးရဲ့ပြည်ပုတ်ကိုမျိုးချရဲတဲ့အထိမေတ္တာကြီးမားခဲ့တာပါပဲဒါပေမဲ့အဲ့ဒီမေတ္တာတရားတွေကအဇာတသက်အရွယ်ရောက်လာတဲ့အခါမှာတော့အာနာဆိုတဲ့အစိတ်သိမှုအောက်မှာပျောက်ကွယ်သွားခဲ့ရပါတော့တယ်အဲ့ဒီအချိန်မှာပဲတန်ခါဘောင်မှာလဲရှင်ဒီဝဒတ်ဆိုတဲ့အလွန်ကိုမုတ်မာရိုင်းဆန်းတဲ့ယဟန်တစ်ပါးကပေါ်ပေါက်နေခဲ့ပါတယ်ရှင်ဒီဝဒတ်ကဘုရားရှင်ကိုဖယ်ရှားပြီးတန်ခါခေါင်းဆောင်ကိုလှုပ်ချင်တဲ့သူပါဒါပေမဲ့သူ့မှာကနောက်ခံထားကလည်းမရှိဒါကြောင့်မို့လို့အင်ရှင်မင်းသားငယ်ရွယ်နှုတ်ပြလှတဲ့အဇာတသက်ကိုပဲပြစ်မှတ်ထားပြီးတော့ချင်းကပ်ခဲ့ပါတော့တယ်ဒီဝဒတ်ကသူ့ကိုယ်သူတကူအပိညာနဲ့သူငယ်အောင်ဖန်ဆင်းမွေကြီးတွေကိုဖန်ဆင်းပြလိုက်တာကြောင့်လူငယ်ဖြစ်တဲ့အဇာတသက်ကလေးကအဲ့ဒီရှင်ဒီဝဒတ်ကိုအယံကိုအထင်ကြီးသွားခဲ့ပါတယ်အဲ့ဒီရှင်ဒီဝဒတ်ပြောသမျှကိုလည်းအဟုတ်ကြီးမှတ်ပြီးတော့ယုံစားမိခဲ့ပါတယ်ဒီနေ့မှတော့ဒီဝဒတ်ကအဇာတသက်ကိုအခုလိုမျိုးပဲတွေးထူမြောက်ပင်ပေးပါတော့တယ်မင်းသားရှေးလူကြီးတွေကအသက်ရှည်ကြတယ်အခုခေတ်လူတွေကအသက်တိုတယ်မင်းရဲ့ခမည်းတော်တေမမင်းဘရင်လောက်ရလိမ့်မယ်ဆိုရင်မင်းအိုမဖြစ်မှာပေါ့ဒါကြောင့်မို့လို့မင်းကမင်းရဲ့ခမည်းတော်ကိုတတ်ပြီးတော့ဘရင်လောက်လိုက်ငါကတော့ဖះရှင်ကိုတတ်ပြီးတော့ငါကိုယ်တိုင်ဖះလောက်မယ်ဆိုပြီးတော့အကြံပေးခဲ့ပါတယ်အစာတသက်လည်းအဲ့ဒီစကားကိုယုံပြီးတညမှာတော့ပေါင်ကြားထဲမှာဓမြောင်ကိုဝှက်ယူသွားပြီးခမည်းတော်ရဲ့အိတ်ဆက်နေတဲ့အခန်းထဲကိုဝင်လာခဲ့ပါတယ်ဒါပေမဲ့မင်းကြီးရဲ့အဆောင်တွေကဖမ်းမိသွားပြီးမင်းကြီးကိုနှိုးပြီးတော့အကျိုးကြောင့်ပြောတဲ့အခါမှာမင်းကြီးကချစ်သားဘာဖြစ်လို့များအခုလိုလောက်ရတာလဲဆိုပြီးတော့သားတော်ကိုကြည့်ပြီးတော့မေးတော်မူလိုက်ပါတယ်အဲ့ဒီအခါမှာဇာတတက်ကခမည်းတော်ဖျားသားတော်ဘရင်လှုပ်ချင်လို့ပါဖျားဆိုပြီးတော့ပြန်ဖြေလိုက်ပါတော့တယ်အဲ့ဒီအခါမှာဗေမိသားရမင်းကြီးကဩသားတော်ရဲ့ဒီလောက်လေးမြောက်ကွာမင်းကဘရင်လှုပ်ချင်တယ်ဆိုရင်လဲငါပေးမှာပေါ့ငါမှာကဘာသာရေးနဲ့သာသနာရေးတွေကတစ်ဖက်မို့လို့ဒီနန်းစည်းစိမ်ကိုမင်းကိုငါပေးတော်မူမယ်ကဲမူကြီးမကြီးတို့ငါရဲ့သားတော်ကိုအခုပဲငါရဲ့ထီနန်းစည်းစိမ်အကုန်လုံးကိုသားတော်ကိုလွှဲအပ်ကြောင်းကိုကြေညာစေဗျာဆိုပြီးတော့မိမိကိုရန်ပြုတ်ဖို့လာတဲ့သားကိုတော်မှအပြစ်မယူပဲထီနန်းကိုပါကြေကြေနက်နက်ကြီးကိုပေးလိုက်ပါတော့တယ်ဒါကမင်းကြီးကသားတော်အပေါ်မှာချစ်ခင်စိတ်ကြီးတဲ့အပြင်တစ်ဖက်မှာလဲဘာသာရေးသာသနာရေးမှာဆရောကိုပါနှစ်ချင်တဲ့ဇန္နာကိုပေါ်လွင်စေခဲ့ပါတယ်အဲ့ဒီလိုမျိုးထီနန်းစည်းစိမ်ကိုမြတ်တပင်လိုမျိုးအလွယ်တကူဆွန့်လွတ်ပြီးတော့ဘာသာရေးပတ်မှာစိတ်နှစ်ထားခဲ့တာတော့မှရှင်ဒီဝဒတ်ကမကျေနပ်ခဲ့ပါဘူးသူကဘုရားရှင်ကိုအမြဲတမ်းလိုမနာလိုဖြစ်နေခဲ့ပြီးဘုရားရှင်ရဲ့အနာမှာထီနန်းစည်းစိမ်မရှိတော့ပေမဲ့ပြည်သူတွေရဲ့ချစ်ခင်မှုပြည်သူတွေရဲ့လေးစားမှုကိုရရှိထားတဲ့ဗေမိသားရမင်းကြီးရှိနေခဲ့တာကိုလုံးဝကြည့်မရခဲ့ပါဘူးအဲ့ဒါနဲ့ပဲဘရင်ဖြစ်သွားပြီဖြစ်တဲ့အဇာတသက်မင်းကိုအခုလိုမျိုးပဲထပ်မံပြီးတော့တွေးထိုးခဲ့ပြန်ပါတယ်အသင်မင်းသားတင့်ရဲ့ခမည်းတော်ကအသက်ရှင်နေသမျှကာလပတ်လုံးတင့်ရဲ့ထီးနှံကစိတ်မချရဘူးသူကပြည်သူရဲ့ချစ်တဲ့မင်းဒါကြောင့်မို့လို့ဒီတိုင်းပြည်ရဲ့အာဏာကိုအချိန်မရွေးပြန်သိမ်းသွားလို့ရတယ်ဒါကြောင့်မို့လို့သူ့ကိုအပြတ်ရှင်းမှရမယ်နော်ဆိုပြီးတော့ထပ်မံပြီးတော့တွေးထိုးခဲ့ပြန်ပါတယ်အဲဒီလိုနဲ့အဇာတသက်ကကျေးဇူးရှင်ဖခင်အရင်ခောက်ကိုတောင်မှဖန်ဆီးပြီးတော့မိတိုက်အချင်းတောင်ထဲမှာချုံနှောင်ထားလိုက်ပါတော့တယ်ဒါပေမဲ့ခမည်းတော်ကိုကိုယ်တိုင်မတက်လို့တာကြောင့်မင်းကြီးကိုထောင်ထဲမှာထည့်ထားပြီးအစာမကျွေးဖို့အတွက်အဇာတသက်ကအမိန့်ထုတ်ထားလိုက်ပါတော့တယ်ဒါပေမဲ့မိဖုရားကြီးဝေဒေဟီကတော့သူ့ရဲ့ခင်မွန်းတဲ့မင်းကြီးကိုပြစ်မထားခဲ့ပါဘူးထောင်ထဲကိုသွားတွေ့ပြီးအစားအစာတွေကိုဝှက်ယူသွားခဲ့ပြီးတော့မင်းကြီးကိုကျွေးမွေးပြုစုခဲ့ပါတယ်အဲ့ဒါကိုသိသွားတဲ့အခါမှာတင်းကျပ်ပေမဲ့မိဖုရားကြီးကအစားအစာတွေကိုအမျိုးမျိုးစတုံးတွေကြားတယ်ရွှေဖနက်တွေကြားတယ်အမျိုးမျိုးဝှက်ပြီးတော့ယူဆောင်သွားခဲ့ပါတယ်နောက်ဆုံးဘာမှယူမရတဲ့အခါမှာတော့ခန္ဓာကိုယ်ကိုအာဟာရအမှုန့်နဲ့လိမ့်ချပြီးတော့မင်းကြီးကိုကျွေးမွေးခဲ့ပါတယ်အဲ့ဒါကိုအဇာတသက်တီသွားတဲ့အခါမှာတော့မေတော်ကငါရဲ့ရန်သူကိုထောက်ပံ့နေတာပဲဆိုပြီးမေတော်ကပါအချုပ်ထောင်ထဲကိုလုံးဝမလာရဆိုပြီးတော့အမိန့်ထုတ်လိုက်ပါတော့တယ်အဲ့ဒီနောက်မှာတော့ဗေမိသားရမင်းကြီးကအစာရေစာလုံးဝကိုပြက်လက်သွားခဲ့ပါပြီဒါပေမဲ့မင်းကြီးကသောတာပန်ပုဂ္ဂိုလ်ပြီးစိတ်တမကြခဲ့ပါဘူးထောင်ခန်းချင်းချင်းလေးထဲမှာ
စင်းကြံလျှောက်ပြီးတော့တရားမှတ်ပြီးမတ်ဖို့ချမ်းသာနဲ့ပဲနေခဲ့ပါတယ်။ဒါကြောင့်အစာမစားရပေမဲ့မင်းကြီးရဲ့ရုပ်အစင်းကကြည်လင်ဝင်းပနေတော့ပါပဲ။အဲ့ဒီအကြောင်းကိုအဇာတသမင်းသိတဲ့အခါမှာတော့အလိုအစာဖြတ်ထားတာတော့မှမသေးသေးပါလားဆိုပြီးတော့အကြောင်းကိုစုံစမ်းတဲ့အခါမှာမင်းကြီးကစင်းကြံလျှောက်နေပြီးတရားမှတ်နေတယ်ဆိုတာကိုသိသွားခဲ့ပါတယ်။ကဲဒါဆိုရင်တော့စင်းကြံမလျှောက်နိုင်အောင်လို့လုံမှရပြီးတော့မယ်ဆိုပြီးတော့သူ့ရဲ့စက်တာတွေကိုမင်းကြီးစီစေလွတ်လိုက်ပါတော့တယ်။အဲ့ဒီစက်တာတွေရောက်လာတဲ့အခါမှာတော့မင်းကြီးကတာတော်ကငါ့ကိုတတိယလို့သပင်တွေပြုတ်ပင်ပေးဖို့လှုပ်လိုက်တာနေမှာပါဆိုပြီးတော့ထင်မှတ်ပြီးတော့ဝမ်းသာသွားရှာပါတယ်။ဒါပေမဲ့စက်တာတွေကအရှင်မင်းကြီးဖေဟာအရှင်မင်းကြီးရဲ့ခြေဘဝကိုဓာတ်နဲ့ခွဲစီနဲ့စားလိမ့်ပြီးတော့မိခင်ဖို့အမိန့်တော်ရထားပါတယ်ဖေဟာဆိုပြီးတော့ငိုယိုလျှောက်တင်ကြပါတော့တယ်။အဲ့ဒီအချိန်မှာတော့မင်းကြီးကဒါကငါရဲ့နောက်ဆုံးအချိန်ပဲဆိုတော့ကိုမင်းကြီးကသိလိုက်ပါတော့တယ်။ဒါပေမဲ့မင်းကြီးကကောင်းပြီအမောင်တို့မင်းတို့ရဲ့ဘရင်အမိန်တိုင်းလုပ်ကြပါဆိုပြီးတော့ခွင့်ပြုလိုက်ပါတော့တယ်။အဲ့ဒီစက်တာတွေကမင်းကြီးရဲ့နူးညံ့တဲ့ခြေဘဝတော်ကိုဓာတ်နဲ့မှုန်းစားသိပ်ပြီးတော့မိနှိုက်ကြပါတော့တယ်။အလုံးတရာပြင်းထန်တဲ့ဝေဒနာကိုခံစားနေရပေမဲ့မင်းကြီးကဘုရားတရားတန်ခါကိုသာအာယုံပြုထားပြီးငါသည်ဗုဒ္ဓ၏ဥပဒကဖြစ်၏ဓမ္မ၏ဥပဒကဖြစ်၏တန်ခါ၏ဥပဒကလည်းဖြစ်၏ဆိုပြီးတော့အဲ့ဒီလိုနှလုံးသွင်းရင်းနဲ့ခန္ဓာကိုယ်ညှို့ချောက်ပြီးကံတော်ကုန်ရှာခဲ့ပါတော့တယ်။ကံကြမ္မာရဲ့တိုက်ဆိုင်မှုကတော့အယံကိုစမ်းကြဲလွန်လာပါတယ်။အဲ့ဒီလိုမျိုးဗေမိတာယမင်းကြီးကွယ်လွန်သွားတဲ့နေ့မှာပဲအစာတသက်ရဲ့မိဖုရားကတာဦးလေးဖြစ်တဲ့ဥဒိယမင်းသားကိုမွေးဖွားခဲ့ပါတော့တယ်။အစာတသက်ကသူ့ရဲ့သားလေးကိုပွေ့ချီထားပြီးဒီလာခံခမ်းမမှာငါရဲ့သားလေးကိုအခုလိုချစ်တယ်လို့မျိုးငါခမီးတော်ကလည်းငါ့ကိုချစ်ခဲ့ရဲ့လားမင်းချင်းတို့ဆိုပြီးတော့ဘူးမတ်တွေကိုပြောကြလိုက်ပါတော့တယ်။အဲ့ဒီအခါမှာအမတ်ကြီးတွေကအရှင်မင်းကြီးဖျားခမီးတော်ဗိမာသားမင်းကြီးတုံးကလည်းအရှင်မင်းကြီးငငယ်ကလက်မပီတနာကိုစုပ်ပြီးတော့မျိုးချခဲ့ဘူးပါတယ်ဗျာဆိုပြီးတော့အတိတ်အကြောင်းကိုပြန်ပြောင်းပြောလိုက်ကြပါတော့တယ်။အဲ့ဒီအခါကျမှဇာတတမင်းလဲအလိုငါရဲ့ခမီးတော်ကငါ့အပေါ်မှာဒီလောက်တောင်ကောင်းခဲ့တာပါလားငါမှားပြီခမီးတော်ကိုအခုပဲလှုပ်ပေးကြစေစမ်းဆိုပြီးတော့မင်းကြီးကိုအကျဉ်းချထားတဲ့အချုပ်ထောင်စီကိုအပြေးလွှတ်တော့ရောက်ခဲ့ပါတယ်။ဒါပေမဲ့နောင်တော့ဆိုရနောင်မရတဲ့အတိုင်းပဲအရာအလုံးကနောက်ကျသွားခဲ့ပါပြီ။သူကိုချစ်လာပါတော့ဖျားတရားသာသနာဘက်မှာစံစံတမန်ပြုစုပြိုးထောင်ပေးခဲ့တဲ့ခမီးတော်မင်းကြီးကအခုတော့မရှိရှာတော့ပါဘူး။ကမိတ်ဆွေတို့ရေအခုကျွန်တော်တင်ပြပေးခဲ့တာကတော့ဗုဒ္ဓဝင်ကျမ်းဂန်မှာရှိတဲ့ဗိမိတာယမင်းကြီးအကြောင်းနဲ့ဆက်လင်းပြီးတော့ကျွန်တော်ဖတ်ရှုမိလေ့လာမိသမျှတွေကိုအခုလိုမျိုးစီကပကုန်းနဲ့စိတ်ဝင်စားဖွယ်တင်ဆက်ပေးခဲ့ခြင်းပဲဖြစ်ပါတယ်။အခုဗီဒီယိုလေးကနေပြီးဗုဒ္ဓဘာသာရဲ့သာသနာဖခင်ကြီးလို့ဆိုရမယ်ဗိမိတာယမင်းကြီးရဲ့အကြောင်းတွေအပြင်တခြားဗဟုသုတရစရာတွေလည်းအများအပြားရကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဗိမိတာယမင်းကြီးရဲ့အကြောင်းဆိုတာကကျွန်တော်တို့ဗုဒ္ဓဘာသာဝင်တိုင်းငယ်စဉ်ကလေးဘဝကစပြီးတော့ထဲဝင်ကိုရင်းနှီးခဲ့တဲ့ဇက်တော်တပုတ်ဆိုရင်လည်းမမှားပါဘူး။ဒါပေမဲ့အခုကျွန်တော်တင်ဆက်ပေးနေခဲ့တာကဒီလိုမျိုးအများသိပြီးသားအကြောင်းတွေကိုထပ်ပြီးတော့ပြောပြချင်တာမျိုးမဟုတ်ပါဘူး။မိတ်ဆွေတို့အများစုမသိကြသေးတဲ့မသိနိုင်သေးတဲ့အကြောင်းတွေကိုကျွန်တော်တင်ဆက်ပေးခဲ့တာပါ။ပြီးတော့ဗိမိတာယမင်းကြီးကသာသနာတော်မှာအယံကိုစွန်းစွန်းတမန်ဗုဒ္ဓအပေါ်မှာအယံကိုနှစ်ကာယုံကြည်တက်ဝင်ပြီးတော့ကိုးကွယ်ခဲ့ပေမဲ့ဘဝဏီကုန်းကတော့မကောင်းခဲ့ရှာပါဘူး။ဒါပေမဲ့သူကအဲ့ဒီလိုဗုဒ္ဓအပေါ်မှာကြည်ညိုတဲ့စိတ်ထားကိုမပြတ်ဖဲနဲ့တေလွန်ခဲ့တာမို့စတုမဟာယာနတ်ဘုံမှာဝေဒဝန်နမင်းကြီးရဲ့အချွေအယံဇနဝတ္တဘာဆိုတဲ့နတ်သားနဘလူးဖြစ်သွားခဲ့ပါတယ်။ဒါကတော့ဗုဒ္ဓသာသနာတော်ရဲ့ကျေးဇူးရှင်မဂရပြေရှင်ဘုရင်ဗိမိတာယမင်းကြီးရဲ့ဘဝဇာတ်ကြောင်းအပြည့်အစုံပဲဖြစ်ပါတယ်ခင်ဗျာအခုကျွန်တော်တင်ဆက်ပေးတဲ့ဇလံလေးကိုကြည့်ပြီးမိတ်ဆွေတို့အနေနဲ့လဲဓမ္မဗဟုသုတတွေရနိုင်ကြပြီးတော့မိဘမေတ္တာကိုပုံမိုပြီးတော့သိရှိနားလည်ခံစားလာနိုင်ကြမယ်လို့ကျွန်တော်ယုံကြည်ပါတယ်
အခုလိုမျိုးကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့အားပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေခင်ဗျာ